က်လက်လှုပ်ဆောင်နေတဲ့လုပ်ငန်းစဉ်တွေအကြောင်းကိုအဓိကထားပြီးရှင်းလင်းမှာဖြစ်ပါတယ်။အဲပထမဆုံးအနေနဲ့ကတော့ဒီလက်ရှိနိုင်ငံတော်မှာဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေများမှာကျွန်တော်တမ်းတော်ကနေပြောကြအနာသိယူတာမဟုတ်ဖဲနဲ့ရွေးကောက်ပွဲမဲစီရင်မာယူမှုများနဲ့နိုင်ငံတော်အနာကိုအာရမနီလန်၃ရယူဆောင်ရွက်ကြိုးပမ်းနေမှုကြောင့်ပါတီစုံဒီမိုကရေစီလမ်းကြောင်းကနေသွေဖယ်မသွားစေရေးတမ်းတော်ကနိုင်ငံတော်တာဝန်ကိုအခြေခံဥပဒေအရဒါဆောင်ရွက်ရခြင်းဖြစ်ပါတယ်ပါတီစုံဒီမိုကရေစီစနစ်ကိုကျင့်သုံးရမှာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲရာ၎င်းစနစ်ရဲ့အတက်ပဲဖြစ်တဲ့အတွက်လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်မှပြည်သူ့ဆန္ဒအစ်အမှန်ကိုထင်ဟပေါ်လွင်စေမှာဖြစ်ပါတယ်ရွေးကောက်ပွဲအကြိုကာလမှာဒါ NLD ပါတီအစိုးရကကျွန်တော်ပါတီနိုင်ရရှိရေးကိစ္စတွေဆောင်ရွက်ခဲ့တာဒီတော်စုရွေးကောက်ပွဲကော်မရှင်အနေနဲ့အာဏာရပါတီဘက်မှလိုက်ပါဆောင်ရွက်ခဲ့ပြီးကြိုတင်မဲစေးကောက်ယူရမှာစနစ်တကျမရှိတာတွေနိုင်ငံရေးပါတီများလိုက်မူဝါဒများတရားဝင်အတန်လွင့်ဟောပြောချိန်များမှာဒါစင်စာချက်တော့ခါတိုင်းစပြီးကိုဗစ် -19 အကြောင်းပြပြီးကြိုတင်ဆန္ဒမဲပေးခြင်းကိုကြေညာချက်အမျိုးမျိုးထုတ်ပြန်တာတွေညတတော်မဲဆွဲစီယုံခွင့်မရရှိခဲ့တဲ့တော့ကြောင့်ရေးကောက်ပွဲမတိုင်မီမှာအငင်းပွားစရာတွေဖြစ်ခဲ့ပါတယ်။ပြည်ပေါ်အခြေခံဥပဒေပုံမှန်64ပါပြဌာန်းချက်ဖြစ်တဲ့နိုင်ငံတော်တမတာမိမိယာတုတက်တန်းကာလမှာရင်းပါတီအဖွဲ့အစည်းများဤပါတီလုပ်ငန်းများမှာပါဝင်ဆောင်ရွက်ခြင်းမပြုရဆိုတဲ့အချက်ကိုလည်းချိုးဖောက်ခဲ့ပြီးဒါစီယုံရေးလုပ်ခဲ့တာတိုင်း Facebook အကောင့်တွေအသုံးပြုပြီးတော့ကြဒါလဲထည့်ဖို့အတွက်စီယုံလုံဆောင်ခဲ့တာတွေဆောင်ရွက်ခဲ့ပါတယ်ဒါအလားတူကျန်တဲ့လုံဆောင်မှုများလည်းရှိကြောင်းတွေ့ရှိရပါတယ်ဒါ SEM မာယွမှုကိုဖြစ်ပေါ်စေနိုင်တဲ့လှုပ်ဆောင်ချက်တွေအနေနဲ့2018ခုနှစ်မှာလူသားရင်းမြစ်တိဆောက်ရန်အကြောင်းပြပြီးအလုံသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနကိုပြည်내နဲ့တိုင်းဒေသကြီးလိုက်ဖွဲ့စည်းခဲ့တာတွေရက်ွက်ကြီးရွာအုပ်ချုပ်ရေးမှုများရွေးချယ်ရမှာနိုင်ငံရေးပါတီ84ပါတီရှိတဲ့အနေနဲ့ NLD ကိုထောက်ခံတဲ့သူများကိုသာရွေးချယ်ခန့်အပ်ခြင်းနဲ့လူ့နယ်ရွေးကောက်ပွဲကော်မရှင်330မှာကွန်ပျူတာကျွမ်းကျင်သူ2ဦးစီခန့်အပ်ခဲ့ခြင်းများကိုကဲအားလုံးပဲမင်္ဂလာပါကြားတဲ့အတိုင်းပဲနော်ရက်ကြီးအုပ်ချုပ်ရေးမှုတွေကိုတဲ့ NLD ပါတီဝင်တွေကိုပဲခန့်ခဲ့တယ်ဆိုလို့အဲ့မအေလို့ဇော်မင်းတို့ကိုကျွန်တော်မေးချင်တာမွန်ပြည်နယ်တဲရင်ကြီးကအပေါင်မြို့နယ်မှာမောင်မောင်နိုင်ဆိုတဲ့ကောင်မြေကူးလာတဲ့ကိစ္စနော်မွန်ပြည်နယ်တဲရင်ကြီးကနော်မွန်ပြည်နယ်အပေါင်မြို့နယ်တဲရင်ကြီးရမှာရှိတဲ့နော်မောင်မောင်နိုင်ဆိုတဲ့ကောင်ကြမ်းခိုင်ရဲကောင်မြေခိုးထားတဲ့တရောင်းစားရဲ့ကိစ္စနော်ကျွန်တော်ထပ်ပြောမယ်ဟုတ်ပြီနော်နောက်ပြီးတော့ကျွန်တော်တို့မရဘူရာမြို့နယ်မရဘူရာမြို့နယ်မန္တလေးတိုင်းဒေသကြီးမရဘူရာမြို့နယ်နော်နေရကန်ကျွရအုပ်စုအုပ်ချုပ်ရေးမှုတမ်းမင်းနော်တမ်းမင်းကြမ်းခိုင်ရဲမအေးလို့နော်မြေခိုးထားတဲ့ကိစ္စနောက်တစ်ခေါက်ကြတော့ကျွန်တော်အဲ့နှစ်ယောက်ပဲပြောမယ်။ तू က NLD ပါတီရလူတွေကိုတဲ့အုပ်ချုပ်ရေးမှုရွေးပြီးတော့တဲ့မဲဆွယ်ကာလမှာတဲ့မပေးဘူးပေါ့ဗျာ။ तू ပြောချင်တဲ့ပုံစံကဒီတရောင်းစားရက်ွက်အုပ်ချုပ်ရေးမှုဆိုင်ရာနေဦးပဒေကို2011ခုနှစ်2012ခုနှစ်မှာဘယ်မအေးလို့တိမ့်စင်ကရေးဆွဲခဲ့လဲဆိုတာအဲ့ဒီမအေးလို့ဂျုံမင်းတို့မသိဘူး။အဲ့တရောင်းစားနွားအခုမှယူနီဖောင်းပြောင်းပြီးတော့ကျန်းခိုင်ရင်အိမ်ပုံစံမျိုးနဲ့အသွင်ယူဖင်ကောင်းကျဲနေတာဇော်ထင်းတဲ့သူနဲ့ကပလင်းတို့ဘူးဆိုတပတ်ဆင်တဲ့တရောင်းစားတွေဖွဲ့စည်းပုံအခြေခံဥပဒေဖွဲ့စည်းပုံအခြေခံဥပဒေလို့ပြောတယ်သူရဲ့စကားပြောတဲ့ဥစ္စာအကုန်လုံးမှားတာ RFA ရအမအင်တာဗျူးပြီးတော့မီဒီယာတက်သွားတာသူကလန်းလန်တိုက်သွားတယ်ကျွန်တော်ပြောပြမယ်အုပ်ချုပ်ရေးမှုတွေကိုသူတို့ပါတီကလူတွေပဲထည့်တယ်ဆိုရင်စောနောကမွန်ပြည်နယ်တဲရင်ကျေးရွာအပေါင်မြို့နယ်တဲရင်ကျေးရွာမှာရှိတဲ့မောင်မောင်နိုင်ဆိုတဲ့ကြမ်းခိုင်ရေးကမအေးလို့ဗားတွေချုပ်ထားတယ်ဆိုတာဇော်မင်းတို့သိသလားမန္တလေးဒေသကြီးမရဘူရာမြို့နယ်နော်နေရကန်ကျွရအုပ်စုနေရကန်ကျွရအုပ်ချုပ်ရေးမှုတမ်းမင်းဆိုတဲ့သံတောင်းစားကြမ်းခိုင်ရေးအကောင် तू မသိဘူးလား तू က NLD ပါတီပဲတစုံလုံးပြောသွားတော့သူ့မိကိုအဲ့ဒီကြံတဲ့အကောင်တွေကြမ်းခိုင်ရေးကဝင်ရွေးရတဲ့အကောင်တွေကသွားတက်ပြီးတော့ဗားတွေလုံနေလို့ तू မသိဘူးလား
ဥပဒေဆိုတာတရားမျှတရမယ်လို့ဖွဲ့စည်းပုံအခြေခံဥပဒေကိုသူပြောပါတယ်အဲ့ဒီထောင်စားကဇော်ထေးနဲ့တပတ်စင်တယ်ဒေါ်စန်းစုကြည်ကအနားကပ်ပြီးထိုးခံလိုက်ရတဲ့ဒါမြုပ်သွားတယ်သူကသူများတကောက်ထိုးဝင်းနဲ့ကိုကိုတိုင်မြုပ်သွားတဲ့ပြဿနာဖြစ်တယ်အဲ့ဒီတော့ဖွဲ့စည်းပုံအခြေခံဥပဒေနဲ့သူပြောရလို့ဆိုဖွဲ့စည်းပုံအခြေခံဥပဒေနဲ့ကျွန်တော်လည်းပြောမယ်တေချာလေးတစ်ချက်လောက်နားထောင်ပေးပါအားလုံးကျေးဇူးတင်တယ်ဒီသထောင်းစားတွေကလိန်ကကျစ်အမျိုးမျိုးကြားတဲ့ဟာကိုကျွန်တော်တို့လုံးဝလက်မခံပါဘူးမြေယာမှုခင်းအနေနဲ့ပတ်သက်ပြီးတော့2012လေယာဉ်မြေဥပဒေနော်2013ခုနှစ်မြေလွတ်မြေယာဉ်ဥပဒေအဲ့ဒီဥပဒေကိုဘယ်အေလို့ကဆွဲသွားတာလဲနော်အဲ့ဒီဆိုတော့ဆောနာဆိုတော့အမေရိကန်ကလာနိုင်လားဆိုတော့လာနိုင်လို့ဟိုတနေ့ညကဒုံးတွေလွတ်လိုက်တယ်အဲ့ဒီဒုံးတွေလွတ်လိုက်တဲ့ကိစ္စမှာနော်အမေရိကန်ဒေါ်လာ123သန်းတန်ဒုံးတစ်စင်းပြတ်ကျသွားတယ်အဲ့ဒါကိုတရုတ်ကလေဆာပွိုက်နဲ့နော်လေကြောင်းရံကာကွယ်ရေးတပ်ကိုအကူအညီညာသွင်းခြင်းပေးပြီးတော့ပြစ်ချလိုက်တယ်ည2:15မိနစ်မှာပါည2:15မိနစ်ပါเนาะလေကာဒုံးလို့ခေါ်တယ်ကျွန်တော်တို့တွေမမြင်နိုင်တဲ့လေဆာနဲ့ပစ်လွတ်လိုက်တာပါအမေရိကန်ကတကယ်လာဖို့လည်းအစီအစဉ်ရှိပါတယ်เนาะအမေရိကန်ကလည်းတကယ်လာဖို့အစီအစဉ်ရှိပါတယ်အဲ့ဒါလေးကိုလည်းနည်းနည်းမှတ်ထားပေးပါအစိုးရနဲ့ရွေးကောက်ပွဲကော်မရှင်အစီအစဉ်တို့ထိတ်ဆက်ပြီးတော့ကြာရွေးချက်ရှိရှိကိုဆောင်ရွက်ကြအောင်သိရှိရမယ်ဒီနေ့ပတ်သက်ပြီးလဲရွေးကောက်ပွဲမကျင်းပမိမှာတော့ကျွန်တော်တို့ပထမအကြိမ်ပဲအစည်းအဝေးကို25ရက်9လ2020ရက်နေ့မှာ38တက်တမ5သန်းကျော်ဒုတိယအကြိမ်ပဲအစည်းအဝေးကို2ရက်10လ2020မှာ38တက်တမ5သန်းတတိယအကြိမ်ပဲအစည်းအဝေးကို9ရက်17လ2020မှာ39တက်တမ2သန်းဆိုပြီးတော့ကြာအစည်းအဝေးမျိုးမျိုးကြောင်းလဲထုတ်ပြန်ခဲ့တာလဲတွေ့ရပါတယ်ရွေးကောက်ပွဲကကြောင်းလဲထုတ်ပြန်ခဲ့တာလဲတွေ့ရပါတယ်ရွေးကောက်ပွဲကာလမှာကျူတင်နေပေးခွင့်ရှိသူများရဲ့နေထည့်တဲ့စာအုပ်တွေနဲ့ပတ်သက်ပြီးတဲ့ကျွန်တော်တို့ဒါဗီဒီယိုဖိုင်နဲ့ရှင်းလင်းပြခဲ့ပြီးဖြစ်ပါတယ်နိုင်ငံရေးပါတီပေါင်း84ပါတီဝင်ရောက်ရှင်တိုင်ခဲ့ပြီးကန့်ကွက်လာတင်သေးခဲ့မှုအမှုပေါင်း218မှုရှိပါ2020ပြည့်နှစ်ပါတီစော်ဒီမစီထွေထွေရွေးကောက်ပွဲမှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့တရင်ထုတ်ပြန်ခဲ့တဲ့မဲဆင်းများအပေါ်စီစစ်ချက်များအရဒါပြစီမာရွေးနိုင်မှုအရေးအတွက်ကိုလည်းကျွန်တော်တို့ထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်။ဒါဒီပုံတပုံကနေပြည်တော်ကရှိသူရဲ့ဒီပုံတပုံကမာရွေးနေကြောင်းရှိတဲ့အတွက်ကြောင့်မလို့ဒါတွေဟာဝင်နေတင်တာမှုရှိဖို့မဲစင်းမှန်ကန်မှုရှိစေရေးအရေးကြီးတဲ့အတွက်ဒါပြန်လည်စစ်ဆေးပြီးဖို့တမန်တော်နဲ့အခြားနိုင်ငံရေးပါတီတွေတောင်းဆိုကြတယ်။ကျွန်တော်တို့မပြောပါဘူးဗျာ။ဟုတ်တော့ဟုတ်တော့မပြောပါဘူး။ကျွန်တော်တရင်တရားဝင်တရင်ထုတ်ပြန်ချက်ကျွန်တော်30ချိန်သဘောထားထုတ်ပြန်ချက်ရွေးကောက်ပွဲမတိုင်မီ2ချိန်နဲ့ရွေးကောက်ပွဲအပြီး4ချိန်ထုတ်ပြန်ခဲ့ပါတယ်။နိုင်ငံရေးပါတီ20အားလည်းကြီးညာချက်26ဆောင်ထုတ်ပြန်ပြီးဒါဖေဖော်ဝါရီ1ရက်နေ့မှာကျင်းပမယ်တတိယချိန်လွတ်တော်အစ်စ်အစည်းအဝေးခိတ္တဆိုင်ကပြီးဖို့တောင်းဆိုခဲ့ပါတယ်။ဒီအရသူရွေးကောက်ပွဲကော်မရှင်အနေဖြင့်ဖြည့်ရှင်းပေးခြင်းမရှိဘဲနဲ့2020ပြည့်နှစ်နိုဝင်ဘာလ10ရက်နေ့မှာ2021ခုနှစ်ဇန်နဝါရီလ29ရက်နေ့တိလူနယ်ပေါင်း69ခုဆန္ဒဖော်ထုတ်ပွဲပေါင်း124ကြိမ်ရှိခဲ့ပါတယ်။ဒီစဲဥပဒေရေးရရွေးကောက်ပွဲဆိုင်ရာဆိုင်ရွက်စာတမ်းများစီစစ်ပြီးဖို့တောင်းဆိုမှုကိုပြည်အောင်စုရွေးကောက်ပွဲကော်မရှင်ကအကြိမ်ကြိမ်ညှင်းဆန်းခဲ့ပြီးနောက်ဒုတိယအကြိမ်လွှတ်တော်တက်သားမကုတ်ကေမှာလွှတ်တော်ကိုယ်စားလှယ်ကြီးကနေပြောကြကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပြည်အောင်စုလွှတ်တော်ခေါ်ပြီးဖို့တောင်းဆိုခဲ့တာများကျွန်တော်တို့ဆောင်ရွက်ခဲ့ပါတယ်။အဲဆိုတော့သူပြောသလိုပေါ့ဆန္ဒပြမှု48ကြိမ်ရှိခဲ့တယ်လို့ပြောတယ်။အဲဆန္ဒပြမှု48ကြိမ်ကိုဘယ်တကိုးပါတီကနေပြီးတော့ဥဆောင်ခြင်းမှာတပြီးတော့ဘယ်တကိုးပါတီကတောင်းဆိုတာလဲ။ကျွန်တော်တို့ဒီရေတော်ပေါ်မှာနိုင်ဖို့အတွက်ကိုကျွန်တော်နောက်ဆုံးချိန်မှာပြောပြပါမယ်။ဘာသာကြီး၄ခုလိုပါတယ်တိုင်းရင်းသားတွေနဲ့ဖယ်တယ်မှုတွေချိတ်ဆက်ဖို့လိုပါတယ်။ကျွန်တော်တို့ခေါင်းစဉ်တွေပြောင်းဖို့လိုပါတယ်ဆန္ဒပြတယ်ဥစား။အခုဇော်မင်းတွန်းပြောတဲ့ကိစ္စကိုမကျင်နဲ့လို့ကျွန်တော်တို့ကဒါကို revision ပြန်ပေးတာ။ तू ကตัวคุยหลูပြောว่าတော့ကျွန်တော်လူလူပြန်ရှင်းပြရတာเนาะ UN လာခြင်းမလာခြင်းထက်ကိုကျွန်တော်တို့တွေအထိနာလို့ရှိရှင်သူတို့တွေပို့ဆိုပတ်ဆက်ပြန်ခံရမှာပါเนาะကျွန်တော်တို့အထိနာရင်ကျွန်တော်တို့တွေအထိနာလေးဒီသံတောင်းစားတွေပို့ဆိုပတ်ဆက်ခံရလေဖွဲ့စည်းပုံအခြေခံဥပဒေကိုလည်းသူတို့ပြောတဲ့เนาะလူလူရေးမဆွဲခဲ့တဲ့ဥပဒေကဘယ်သူမှလက်မခံတဲ့ညောင်းနေပင်နီလာခံထွက်ပေါ်လာတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကြီးကိုသူဆွဲကင်ပြီးတော့ပြောတယ်ဗောဗျာဒါပြင်အဲ့ဒီလူလူနားမလည်တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေထဲမှာပဲ
ချိုးဖောက်ခံရတာလက်ရှိလည်းချိုးဖောက်နေတာအဲ့တော့ဇော်မင်းတို့ပြောသလိုနိုင်ငံရေးပါတီ84ပါတီက84ပါတီကရွေးပွားဝင်ခဲ့တယ်ဘယ်တခိုးပါတီကတရားစွဲဖို့ပြောခဲ့လဲအဲ့ဒီတရားစွဲတဲ့ကိစ္စမှာလဲဘယ်ရှိနေတွေနဲ့စွဲခဲ့တာလဲမန္တလေးရရှိနေရရန်ကုန်ရရှိနေရကျွန်တော်တို့ကလူဖော်လို့ဇော်မင်းတို့ကိုကျွန်တော်တို့ကငကိုတော့ထောက်ခံနေခဲ့တယ် UEC ကလှသိန်းကဘယ်စစ်တကလာတာလဲဘယ်မအေးလူတွေရှိရပေါက်ဖွားတဲ့ကောင်လဲပလင်းတို့ဘူးဆိုနဲ့လဝချင်းမရိုက်ထားဘူးလို့ဘယ်သူကအာမခံနိုင်လဲဇော်သေးဆိုတဲ့သမရာယုံပြန်ကြားရေးဝန်ကြီးတရောင်းစားဇော်သေးကလည်းဇော်မင်းတို့နဲ့တပတ်ဆင်တယ်လေဒါကိုဘယ်ပြည်သူကသိလို့လဲအဲ့တရောင်းစားပြောချင်ရတယ်ပြောနေတာဟုတ်ပြီနော်နိုင်ငံရေးပါတီ84ပါတီကတရားစွဲခဲ့တယ်ဆိုရင်ရွေးကောက်ပွဲဝင်ခဲ့တယ်မတရားခံရပါတယ်ဆိုတဲ့ပါတီတွေအားလုံးကတရားစွဲဆိုခဲ့ရင်ကျွန်တော်တို့ပြည်သူတွေကလက်ခံပေးလို့ရတယ်တခိုးပါတီကတာဆာညနော်နေဝင်းမွေးွားတဲ့တာဆာညပြုတ်သွားတော့90ရွေးကောက်ပွဲမှာ90ရွေးကောက်ပွဲမှာတာဆာညကပိုးစုပတ်ဆက်ရှုံးတယ်နော် NLD ကနိုင်တယ်လူပေါင်းသစ်နိုင်တယ်နောက်တစ်ခါကျတော့ဟိုဆရာဦးခေါမောင်မင်းတို့ဟိုဒါပြီးသုံးလုံးကနိုင်ခဲ့တယ်နောက်ဆုံးအဆင့်မှာရှိခဲ့တဲ့ဒီတာဆာညဆိုတဲ့မအေးလို့တခိုးဂျဘူးဂျလေးပြီးတယ်အဲ့ဒီကောင်ဒီပါတီရှင်မတန်နိုင်တော့တန်းရွှေဆိုတဲ့မအေးလို့ရအုပ်ချုပ်တယ်အဲ့တန်းရွှေဆိုတဲ့မအေးလို့ရကြမ်းခိုင်ပြီးတောင်ကန်းခိုင်နဲ့ဖွံ့ဖြိုးရေးအသင်းဆိုပြီးတော့1998 96မှာစတင်ဖွဲ့စည်းခဲ့တယ်ပြီးတောင်ကန်းခိုင်နဲ့ဖွံ့ဖြိုးရေးပါတီမဟုတ်ဘူးအသင်းကြီးပါအဲ့တော့ UN လာခြင်းမလာခြင်းကကျွန်တော်တို့ ਨੇ ဓာတ်ရိုက်ပတ်သက်ပြီး ਨੇ ကျွန်တော်နောက်တော့မှရှင်းပြမယ်လောလောဆယ်ဆယ်ဇော်မင်းတို့မအေးလို့ပြောတဲ့စကားတွေကိုကျွန်တော်ပြောမယ်ဖွဲ့စည်းပုံအခြေခံဥပဒေပုံမှ211ရမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးခေါ်ပြီးဖို့နိုင်ငံတော်တမတော်ကိုကျွန်တော်တို့နှစ်ကြိမ်တမတော်ကတောင်းဆိုခဲ့ပါတယ်28ရက်တလ2021ရက်နေ့မှာတမတော်ရဲ့လူလားချက်များဖြစ်တဲ့မဲစည်ရင်မာဝေးမှုများပြုလုပ်နိုင်တဲ့အရေးအတွက်10.4သန်းကျော်ကိုပွင့်လင်းမြေသာစွာစစ်ဆေးပေးဖို့ရွေးကောက်ပွဲကော်မရှင်အသစ်ဖွဲ့စည်းပြီးစစ်ဆေးပေးဖို့နဲ့စစ်ဆေးနေခြင်းကာလအတွင်းတတိယအကြိမ်လွတ်တော်အသစ်ခုံမှုပေါ်တမတော်ရဲ့အခွင့်အာဏာနဲ့ဒါခိတ္တဆိုင်ငံ့ပေးဖို့အကြိမ်စာရေးဆောင်ရွက်မပေးရင်တော့ကျွန်တော်ဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်နဲ့အညီတမတော်ကဆက်လက်ဆောင်ရွက်သွားပြီဆိုပြီးတမတော်ကဝန်ကြီးချုပ်ဒါကိုယ်တိုင်ကိုယ်ရေးစာနဲ့တမတော်နဲ့နိုင်ငံတော်အတိုင်အမြံအဲဒီတော့တမတော်နဲ့နိုင်ငံတော်အတိုင်အမြံပုဂ္ဂိုလ်ညီနိုင်တောင်းဆိုခဲ့တမတော်အကြီးကဒါတမတော်ထံကို2021ခုနှစ်ဇန်နဝါရီလ29ရက်နေ့မှာအမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီစီဝေးခေါ်ပြီးနေစည်ရင်မာဝေးမှုများနဲ့နိုင်ငံရေးအကျတဲ့ဖြစ်ပေါ်လာမှုကိုစုပေါင်းရှင်ရှင်းပြဖို့ထပ်မံတောင်းဆိုခဲ့ပါတယ်။31ရက်တလ2021ခုနှစ်မှာဒါအဲ့ဒီရက်နေ့မှာတော့တမတကထပ်မံရင်ပယ်ခဲ့ပါတယ်။တမတော်ရဲ့တောင်းဆိုမှုများကိုရွေးကောက်ပွဲကော်မရှင်လွှတ်တော်အစိုးရဖွဲ့တဲ့နဲ့အပြင်ကိုရေးစာတွေနဲ့အစစ်အစစ်တင်ပြခဲ့တော့လဲဒါအချိန်ချင်းပယ်ချက်သူပြောခဲ့တဲ့ဖွဲ့စည်းပုံအခြေခံဥပဒေအမျိုးသားလုံခြုံရေးကာကွယ်ရေးဆိုတဲ့အခြေအနေပေါ့ဗျာ။ဟုတ်ပြီ။ကျွန်တော်တို့ရွေးကောက်ပွဲကြီးရှုံးသွားရင်မဲရလက်ကြီးပြောင်းပြန်ကြီးဖြစ်နေရင်ဘယ်တိုင်းရင်းသားလက်နက်ကင်တွေကနေပြီးတော့ NCA မူနဲ့တွေ့ဖွဲ့သွားပါတယ်ဖွဲ့တယ်မူနဲ့တွေ့ဖွဲ့သွားပါတယ်ဆိုပြီးတော့တောင်းဆိုခဲ့လို့ဒီနမလို့ဆိုမင်းထွန်းကလီးစကားပြောရတာလေကျွန်တော်နည်းနည်းရိုင်းရင်ခွင့်လွတ်ပါကျွန်တော်ရိုင်းရင်ခွင့်လွတ်ပါအဲ့တော့နိုင်ငံတော်လုံခြုံရေးနဲ့ကောင်စီရဲ့အခြေအနေကိုပြောတာမဟုတ်ဘူး ICJ ကိစ္စမှာဒီနွားများကဒေါ်ဆန်းစုကြည်ကသူတို့ထိုးကြွေးခဲ့တာကိုမကျင်နဲ့လို့ပြန်ကာကွယ်ဖို့ကာလုံခေါ်ပေးပါကာလုံခေါ်ပေးပါကာလုံခေါ်ပေးပါဆိုပြီးတော့2016ခုနှစ်နောက်ပိုင်းကနေတောက်လျှောက်တောင်းဆိုလာခဲ့တာဒီဘက်2020ရောက်တဲ့ဒီဒေါ်ဆန်းစုကြည်ကကာလုံမခေါ်ပေးခဲ့တဲ့အတွက်မို့လို့ကာလုံဘာကြောက်ခေါ်ခိုင်းလို့ရှိရင် ICC ICJ ကိစ္စနဲ့ပတ်သက်ပြီးတော့ဒီကောင်လေးလက်မင်းကိုကျိုးခွင်းအစုတ်ခံရတယ်အဲ့ဒီအစုတ်ခံရတဲ့ဟာကိုဒေါ်ဆန်းစုကြည်အပါဝင်သမရဤဦးထင်ကျော်ဟုတ်လားသမရာကြီးဦးထင်ကျော်အခြားရှိတဲ့ပြည်တော်စုဝင်ကြီးတွေတရားသူကြီးချုပ်တွေကိုပါပလင်းတူစုဆိုတဲ့သူကတခါတည်းတေမထူးနေမထူးဆွဲခေါ်သွားတဲ့ပုံစံမျိုးအဲ့တော့အဲ့ဒီဆွဲခေါ်သွားမဲ့အတွက်မို့လို့သူကကာလုံခေါ်ခိုင်းတာပို့ပွင့်လုံးပြောရင် ICC ICJ ကိစ္စ ICJ ကိစ္စမှာ ICC ကိုရောက်ရင်အကုန်လုံးတွဲပါရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကာလုံခေါ်ခိုင်းတာပြောမယ်ဆိုလို့ရှိရင်
စားပါစားပါများတဲ့ကလေးကခဏခဏကြည်ကြတယ်လို့ပေါ့ဒီတောင်စားများခိုးရပါများလာတဲ့ခါကျတော့ခဏခဏခိုးကျင်လို့ဒီစကားကိုပြောတာပြည်သူလူထုနားလည်ထားတဲ့အနားလည်တဲ့ဥစ္စာကကျွန်တော်တို့ရဲ့အသေးနှလုံးခမားတို့ပြည်သူတွေရဲ့အသေးနှလုံးဒေါ်အောင်ဆန်းစုကြည်ကိုမတရားဖမ်းထားတဲ့ဆိုတဲ့ဥစ္စာဘာကြောက်ဖမ်းထားတဲ့ဆိုတာကိုခမားတို့နားမလည်ဘူးကျွန်တော်တို့လက်ခံတဲ့အနေအထားကတော့ကျွန်တော်တို့လက်ခံထားတဲ့ဆိုတဲ့အနေအထားတစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့အားလုံးဒီကျွန်တော်တို့အားလုံးဒီဟာလာမဲလိမ့်တာမဲခိုးတာဖွဲ့စည်းပုံအခြေခံဥပဒေချိုးပေါက်တာကျွန်တော်ကိုယ်တိုင်အမုန်းခံပြီးတော့ UEC ကိုရှင်းပြပါလို့ကျွန်တော်ပြောခဲ့တယ်။နောက်ပိုင်းကျွန်တော်တို့ရဲ့ရှေ့နေတွေအားလုံးတွေကျွန်တော်တို့တိုင်ပင်လိုက်တော့ဥပဒေကိုချိုးပေါက်တာဒီတရောင်းစားတွေဖြစ်တယ်။ပလင်းတူဇူးဇူးနဲ့စဉ်းစားစရာတွေများလာတာ။လှသိန်းဆိုတဲ့မအေလိုးကလှသိန်းဆိုတဲ့နွားကြီးကဘယ်စစ်တပ်ကလာတာလဲ။အဲသူတို့အချင်းချင်းမပေါင်းတော့လို့ပြောလို့ရမှာတမရယုံပြန်ကြရေးဇော်သေးဆိုတဲ့ကောင်ဇော်သေးဆိုတဲ့ကောင်သူနဲ့တစ်ပတ်စင်တယ်ဒေါ်စုနားမှာအနီးကနေနေတဲ့ကလူတွေကဆောင်းတာပြောသူထောင်လိုင်းရင်အင်အားတွေမြန်မာနိုင်ငံမှာများတယ်လို့ကျွန်တော်ရေးခဲ့တယ်အဲ့ဒါကိုကျွန်တော်တို့တချို့ကမုံကြတယ်ဒေါ်အောင်ဆန်းစုကြည်မှားခဲ့တာဒီစေတနာအမှားမှားခဲ့တာသူ့ရဲ့နိုင်ငံရေးယက်တီချက်ကိုကျွန်တော်တို့ဘာလို့ဒီလိုထောက်ခံလဲဆိုလို့ရှိလို့ချင်းလက်ရှိအချိန်တွေမှာကျွန်တော်တို့ကအာဏာရှင်စနစ်ကိုမလိုချင်ဘူးအာဏာရှင်စနစ်ကိုစန့်ကျင်တယ်ကျွန်တော်တို့ကာလုံးမခေါ်ခိုင်းတဲ့ပြဿနာဒေါ်အောင်ဆန်းစုကြည်ကဗျောင်ကြကြမခေါ်ပေးတဲ့ဥစ္စာကိုကျွန်တော်တို့ကနိုင်ငံရေးအရာရက်တည်တယ်။ဒါနဲ့မူရကျွန်တော်တို့ကဒေါ်အောင်ဆန်းစုကြည်ဘက်ကမရက်တည်ခဲ့ဘူး။ဒေါ်အောင်ဆန်းစုကြည်ဘာလို့ခက်ခဲဘာပဲဖြစ်ခဲ့ဖြစ်ခဲ့ကျွန်တော်တို့ကတောင်းဆိုခဲ့တယ်။ကျွန်တော်တို့ကိုယ်တိုင်လည်း NLD လက်ထက်မှာ1003ကျင်ကြခဲ့တယ်။အခုချိန်ကြီးလည်းကျွန်တော်တို့ဝရမ်းရှိတယ်။ဆိုလိုချင်တာကကျွန်တော်တို့ပြောချင်တာကကျွန်တော်တို့က NLD ကိုချစ်ချင်းမုန်းချင်းနိုင်ငံရေးနဲ့မဆိုင်ဘူး။သူတို့ရဲ့ခံစားချက်ကျွန်တော်တို့ရဲ့ခံယူချက်နဲ့မတူဘူးခံယူချက်ချင်းမတူတဲ့အပေါ်မှာကျွန်တော်တို့ကယခုခံယူချက်ချင်းရောလမ်းစဉ်တင်းရောတူနေပြီဒါကိုကျွန်တော်ပြောချင်တာအဲ့တော့ဇော်မင်းတို့ရဲ့အကြောင်းကိုပြောမှာဘူးနည်းနည်းလေးဆွတော့ဖုန်းတော်မှာဒီဘက်ဖုန်းနဲ့ဟိုဘက်ဖုန်းနဲ့မရလို့ဒီဘက်ဖုန်းကိုကျွန်တော်ကပြန်ပြောင်းပြီးတော့ပြောပြရတာနော်အဲ့တော့ကျွန်တော်နည်းနည်းလေးပြန်ထပ်ပြန်ရတယ်အကျင်းလွတ်တော်အစ်စ်ကိုအားဒီမှာပေါ်ယူ၍အစိုးရဖွဲ့စည်းရန်ဆောင်ရွက်ချက်များဖွဲ့စည်းပုံအခြေခံဥပဒေပုံမှ40ခါနဲ့ညှိစိုးနေတယ်ဆိုတော့မဟုတ်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်လေးမှာပါတဲ့နိုင်ငံတော်ရဲ့အချုပ်အခြာအာဏာသည်နိုင်ငံသားများထံမှဆင့်သက်ပြီးနိုင်ငံတဝန်းလုံးသာတည်တည်ခွင့်၎င်းပုံမှန်6စာလုံးမှာအမျိုးသားနိုင်ငံရေးဦးဆောင်မှုအခမ်းအနားမှာတမတော်ကပါဝင်ဆောင်ရွက်နိုင်ရေးအစဉ်တစိုက်ဦးတည်သည်သူကို၎င်းပုံမှန်ခွန်မှာတော့နိုင်ငံတော်သည်စစ်မှန်၍စည်းကမ်းပြည့်ဝသောပါတီစုံဒီမိုကရေစီကျင့်သုံးသည့်သောပြဋ္ဌာန်းချက်များနှင့်ပုံမှန်139ပါနိုင်ငံတော်ရဲ့အချုပ်အခြာအာဏာကိုအတ္တမနည်းဖြင့်ရယူရန်ဆောင်ရွက်ခြင်းဖြစ်သောကြောင့်ဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်ပုံမှန်419အညီ2012ခုနှစ်ဖေဖော်ဝါရီ1ရက်နေ့မှာနိုင်ငံတော်ရဲ့တာဝန်များကိုကျွန်တော်တို့ခေတ္တထိန်းသိမ်းခဲ့ပါတယ်။ပါတီစိုးဒီမိုစနစ်အရဆွေးနွေးညှိနှိုင်းခြင်းနည်းလမ်းတွေဥပဒေလုံထုံးလုံနေများအရဆောင်ရွက်ခြင်းကျွန်တော်တခုပြောပြမယ်ဗျကျွန်တော်တခုပြောပြမယ်ဗျနောက်ရှိခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပေါ့ဗျာအခန်းတက်အခြေခံနိုင်ငံတော်ရဲ့အခြေခံမူများပေါ့နိုင်ငံတော်ဤအချုပ်အခြာအာဏာသည်နိုင်ငံသားများထံမှဆင့်သက်ပြီးနိုင်ငံတော်တဝန်း၌တည်တယ်ဆိုရင်ဘယ်ပြည်သူလူထုကနေပြီးတော့တောင်းဆိုပြီးတော့ဘယ်ပြည်သူလူထုကအာဏာသိမ်းခံရရလဲဒီမိုကရေစီယဉ်ကျေးမှုရလူနည်းစုရဲ့အရေးကိုလည်းအရေးဆိုင်ရမယ်ဆိုရင်အခု ICJ ကိုတကယ်ပို့ခဲ့တာဒေါ်စုမမာဘူးဒေါ်စုကတကယ်လောက်ခဲ့တာအထင်လွဲနေတာခင်ဗျားတို့ ICJ ကိုဒီစစ်တပ်ကိုကြိုးကွင်းဆွတ်တဲ့အတွက်2018ခုနှစ်မှာဇလန်းစတာဒေါ်အောင်ဆန်းစုကြည်ရဲ့အမားကငကိုရဲကမာပြီးသားကျွန်တော်တို့ပြောခဲ့တယ်အမျိုးသားရင်ကြားစီရေးဆိုတဲ့မူနဲ့သွားတဲ့ပြဿနာသူတို့ကိုယုံလိုက်တဲ့ပြဿနာအားလုံးပေါင်းပြီးဝိုင်းကြံတဲ့ပြဿနာဒေါ်စုမှားတာကအကိုတို့အစ္စလာမ်ရဲ့ဝါဒမှာရောတကယ်မွတ်စလင်တွေရဲ့ယဉ်ထဲမှာရောရခိုင်တွေရဲ့ယဉ်ထဲမှာရောရှိနေတဲ့ဟာကျွန်တော်သိတယ်ICJ ကိုပို့တဲ့ကိစ္စဒေါ်စုကမကာခဲ့ဘူးခမားလို့ထင်လို့ပါ ICJ ကိုကာနိုင်တာကဘုချုပ်ထုံးမြင့်နိုင်မှရှိတယ်ရခိုင်လူလူပဲရှိတယ်ရခိုင်မျိုးသမီးတွေပဲရှိတယ်ရိုဟင်ဂျာအရေးကိုကျွန်တော်တို့မပြောသေးဘူးရိုဟင်ဂျာအရေးနောက်မှအေးဆွေးဆွေးနေမယ်ဒီကောင်းနေအာနာလူတဲ့ကိစ္စကိုကျွန်တော်အရင်တင်ပြနေတာအဲ့တော့ကျွန်တော်တို့ပြောချင်တာကမဲရလက်တွေကိုပြောင်းဆောင်အောင်လုပ်ပြီးတော့ UEC ကိုကန့်ကွက်တာလဲကြံ့ခိုင်ရရပဲ2018ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲခဲ့တဲ့ညောင်တပင်မှာအဓိကပါဝင်ခဲ့တာလဲဒီမအေလိုးတွေပဲအဲ့တော့ကျွန်တော်ပြောချင်တာက NLD ပါတီရှိနေရင်သူတို့ရဲ့အာနာရန်တရားဟာရောကြသွားနိုင်တယ်ဆိုတဲ့အသိနဲ့ဒီကောင်လေးကအာနာသူအတင်းအာရမလူယူတာเนาะ ICC ICJ ကိစ္စမှာက
ခင်ဗျားတို့တွေအထင်လွဲနေတဲ့ကိစ္စကျွန်တော်ပြောချင်တာရခိုင်မျိုးသမီးတွေတကယ်မရင်းကျင်ကားရတယ်မျိုးတွေတကယ်မရင်းကျင်ကားရတယ်အတိုက်ကတတ်သိရှိတယ်ကျွန်တော်တို့ကမပြောချင်သေးဘူးကျွန်တော်တို့ကရှင်ဆဲမွတ်စလင်တွေရှင်ဆဲတရုတ်တွေရှင်ဆဲခရစ်ယာန်တွေဥပဒေနဲ့အညီယက်တီနိုင်မှု82ခုနှစ်ဥပဒေလိုနေဝင်ရေးဆဲခဲ့တဲ့နိုင်ငံသားဖြစ်ခွင့်တွေကျွန်တော်တို့ရနေ့ချိန်ကြီးမရသေးဘူး तू ပြောသလို तू ပြောသလိုဟိုသာလာဝကဝင်ကြီးတွေကိုပြည်နယ်နဲ့တိုင်းမှာခန့်ခဲ့တယ်ဟုတ်တယ်ကျွန်တော်တို့လက်ခံပါတယ်ဒါပေမဲ့NLD မှာပါတဲ့ဝင်ကြီးဆိုတဲ့ခွေးသရောင်းစားများဟာစောက်လို့မလုပ်ပါဘူး။เนาะရိုဟင်ဂျာတွေအတွက်မွတ်စလင်တွေအတွက်တရုတ်တွေအတွက်ခရစ်ယာန်တွေအတွက်ဟိန္ဒူတမန်တွေအတွက်အရှိဆုံးကရက်တည်ပြီးတော့မှတ်ပုံတွေနေမထုတ်ခဲ့ပါဘူး။ပုံစံ30တွေမပြောင်းခဲ့ပါဘူး။လူတွေမှာပတ်စံကုန်ခဲ့ပါတယ်။အဲ့လိုဆိုလို့ရှိရင်ဘယ်မှာအခက်ခဲဖြစ်လဲဆိုလို့ရှိလို့ရှိရင်အဲ့ဒီဆုံးတော့ကျွန်တော်ပြောတဲ့လာဝကမှာရှိတဲ့ဦးစီးမှုခရိုင်ဦးစီးမှုမြို့နယ်ဦးစီးမှုတိုင်းဦးစီးမှုတွေအကုန်လုံးမှာ80ရာခိုင်နှုန်းဒီအသွင်ပြောင်းပြီးနေရာယူရတဲ့ဘူကြီးအဆင့်တွေဘူမူးအဆင့်တွေအဲ့လိုစစ်တပ်ကနေရာယူရတဲ့အသွင်ပြောင်းတွေကြောက်တာကျွန်တော်တို့တွေအထင်မှားအမြင်မှားဖြစ်နေတာပါဒါတွေကိုခင်ဗျားတို့သိဖို့အတွက်ကျွန်တော်အမုန်းခံအသေးခံပြီးတော့ကျွန်တော်ပြောနေတာပါကျွန်တော်သေသွားခဲ့ရင်လည်းဥပဒေကိုလေ့လာကြပါဥပဒေရဲ့မှားယွင်းမှုနိုင်ငံရေးသမားဆိုတာဥပဒေကိုလေ့လာရတယ်ဥပဒေရဲ့အားနည်းချက်အားသာချက်တွေကိုဆုံးဖြတ်ချက်ချပြရတယ်ကျွန်တော်တို့မွတ်စလင်တွေကိုတောင်းဆိုနေတဲ့ယနေ့တော်လှန်ရေးမှာကျွန်တော်တို့လူလူတော်လှန်ရေးမှာတောင်းဆိုတာကမွတ်စလင်တွေထွက်လာကြမယ်။နော်မော်လဝီတွေထွက်လာရမယ်။နော်ဖုန်းကြီးတွေထွက်လာရမယ်။ခရစ်ယာန်ပန်တစ်တွေထွက်လာကြမယ်လို့ဘာကြောင့်ပြောလဲဆိုလို့ရှိရှင်။အဲ့တော့ဒေါ်စုပုံနဲ့ကတ်ထားတဲ့ကောင်ကိုလည်းကျွန်တော်ပြောချင်တယ်။ပတ်စံဘလောက်ရလို့ဝင်မှန်းတာလဲ။အဲ့တော့ကျွန်တော်ပြောချင်တာစာလုံးပေါင်းမှန်ခြင်းမှားခြင်းဆိုတာကတပ်ပုံပေါ်မှာပြင်ပြီးဖတ်သွားလို့ရတယ်အမှန်တရားကိုနားလည်မှုလူတိုင်းပေးနိုင်တယ်မင်းတယောက်တည်းလာဟောင်လို့တော့မရဘူးအဲ့တော့ cipher ဥပဒေရဒီကောင်လေးကဒေါ်စုပုံလေးတွေတက်လိုက်ကျွန်တော်တို့ဟိုစားဒီ NLD ပုံဒစိမ့်လေးတွေတက်လိုက်အဲ့လိုဒစိမ့်ကြီးတက်ပြီးတော့ပန်ဆယ်လိုတို့မောင်မောင်အေးလိုတို့ကောင်မျိုးတွေကိုမွေးထုတ်တယ်တစ်ဖက်လက်နဲ့အနောက်ကခိုင်းတယ်အဲ့ဒီကပတ်စံတင်နဲ့ရက်တည်တယ်NLD ကိုတကယ်ယုံယုံကြည်ကြည်ချစ်တဲ့ပြည်သူလူထုကိုအထင်မှားအမြင်မှားပြအောင်လှုပ်ကြတယ်တကယ်ရင်ထဲကဒေါ်စုကိုချစ်တဲ့လူတွေအကုန်လုံးကိုရန်တိုက်ပေးခဲ့တယ်အဲ့ဒါတွေကိုသမိုင်းမှာမှတ်တမ်းတင်ထားတယ်ကျုပ်တနေ့ခမားတို့ကိုရှင်းပေးမယ်ကျွန်တော်အခုဇော်မင်းထွန်းကနေကလင်ကကြီးကြားတဲ့သတင်းစာရှင်းလင်းပွဲကိုကျွန်တော်ပြောပြနေတာเนาะလာဝင်မရှုံနဲ့အဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေကိုကိုင်ရပြီးတော့เนาะပြောနေတဲ့ကိစ္စကြီးကိုကျွန်တော်တော်တော်ညွန်တယ်နော်တနိုင်ကျော်ရှင်းသွားတဲ့သတင်းစာရှင်းလင်းပွဲရှက်ဖို့ကောင်းတယ်။နီလန်းဟူတဲ့နိုင်ငံလေးရင်ကျေးမှုများနဲ့တည်ငြိမ်အေးချမ်းစွာဖြည့်ရှင်းနိုင်တော်လဲဒါဖြည့်ရှင်းပေးမှုမရှိတဲ့အတွက်ကြောင့်မလို့တမတော်အနေနဲ့ဒါနိုင်ငံတော်တာဝန်ကိုဥပဒေအရထိမ့်သိမ်းခဲ့ခြင်းဖြစ်ကြောင်းတွေ့ရှိရမှာဖြစ်ပါတယ်။ကျွန်တော်တို့အနေနဲ့ဒီမှာအထူးပြောလိုတာကတော့ဒီကိစ္စဒီဖြစ်စဉ်အနေနဲ့ပတ်သက်ပြောကြဒီပြည်ကြားရေးဝန်ကြီးဌာနအနေနဲ့လည်းသတင်းမီဒီယာများကိုရောသက်ဆိုင်တဲ့သူများကိုရောဒီနိုင်ငံတော်အနာပင်ချင်းမဟုတ်ကြောင်းကျွန်တော်တို့မလက်ထရီကုတ်မဟုတ်ကြောင်းကျွန်တော်တို့ပြောခဲ့ပြီးဖြစ်ပါတယ်။အဲဒီຢာတွေကိုဖြစ်စင်နေကြည့်ရင်လည်းဒါသိတာနိုင်ပါတယ်။ကျွန်တော်တို့အနေနဲ့ဒါမစတင်ခင်မိကသိတာနိုင်ပါတယ်။ကျွန်တော်တို့အနေနဲ့ဒါမစတင်ခင်မိကတည်းကဒီကိစ္စနဲ့ပတ်သက်ပြီး2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုကျော်လွန်ခြင်းမရှိတဲ့ဒါတည်ဆဲဥပဒေများအတိုင်းလိုက်နာဆောင်ရွက်သွားမယ်ဆိုပြီးကျွန်တော်တို့ပြောခဲ့ပြီးဖြစ်ပါဒါကြောင့်မလို့ဒီဟာဒီဒါနိုင်ငံအနာသိမ့်ချင်းဆိုတဲ့ဖြစ်ချင်းဖြစ်စင်မဟုတ်ဘူးဆိုတာကိုအလေးနဲ့ထားပြီးပြောလို့ပါဆက်ပြီးတော့ကျွန်တော်တို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေနဲ့ဒါရှေ့ဆက်ပြီးလုပ်မဲ့လုပ်ငန်းများနဲ့ပတ်သက်ပြီးကျွန်တော်တို့ roadmap ကျွန်တော်တို့မန္တလေး
မြို့ခုနပြောသွားတဲ့နေရာမန္တလေးမြို့မှာဖြစ်တဲ့ကျွန်တော်တို့38လမ်း86လမ်း88လမ်းကြားမှာဖြစ်ခဲ့တဲ့ဖြစ်စဉ်ဖြစ်ပါတယ်ဒါတော့ကျွန်တော်တို့ဒါ CCTV နဲ့အဲ့မှာရှိတဲ့တပ်ဆင်ထားတဲ့ CCTV မှတ်တမ်းဖြစ်ပါအဲ့တော့ဆောတော့သူကလူတွေဟာစည်းကမ်းမရှိဘူးဆိုတဲ့ရည်ရွယ်ချက်ကိုတွားကျင်တဲ့သဘောလူတွေဟာလမ်းပေါ်မှာအမိုက်တွေဆွန့်ပစ်ခဲ့တယ်ဥစားရဲတပ်သားတွေကိုအနိုင်ကျင့်ဆော်ကားခဲ့တယ်မတရားလုပ်ခဲ့တယ်ဆိုတာကိုရည်ညွှန်းပြောကျင်တဲ့သဘောပေါ့ဗျာဒါဆိုဒီလူတွေကဒီလမ်းပေါ်ကိုတက်ပြီးဒီလူစည်းကမ်းမဲ့အမိုက်တွေဆွန့်ပစ်ဖို့ကျွန်တော်မန်းလေးမှာလေးလကျော်နေခဲ့တယ်မန်းလေးတိုင်းဒေသကြီးအစိုးရတကယ်အလုပ်လုပ်တယ်ဒေါက်တာဇော်မြင့်မောင်တစ်ခုမှားခဲ့တာရှိတယ်နှစ်ခုမှားခဲ့တာရှိတယ်ကျွန်တော်သိတယ်ဒါပေမဲ့မပြောသေးဘူးဒီချိန်မှာဒါပေမဲ့သူပြောတဲ့ပုံစံတိုင်းဆိုလူလူကလမ်းပေါ်တက်ပြီးအမိုက်တွေဆွံပြီးရောရဲတွေကိုလိုက်ရိုက်တဲ့ပုံစံမျိုးဒါဆိုဒီလူလူလမ်းပေါ်တက်ပြီးဒီလိုအမိုက်တွေဖြွားဖို့အတွက်ဘယ်မအေးလိုးတွေကအာဏာသိမ်းခဲ့လို့လဲဘယ်လူလူကမှလမ်းပေါ်မှာအပင်ပန်းခံပြီးတော့နေပူခံပြီးအသားမဲခံပြီးကိုဘွားကိုအဖျားနာတွေရခံပြီးတော့ဘယ်သူကမှလမ်းပေါ်ကိုရှေ့ပြီးမထွက်ဘူးဗျအဲ့ဒါတခုမီဒီယာမေးတဲ့ဟာကိုကျွန်တော်ပြန်ခြေပါမယ်ဖွဲ့စည်းပုံအခြေခံဥပဒေတိုင်းအဲ့တော့မော်လမြိုင်ဖြစ်စဉ်ဖြစ်ပါတယ်အာ50ကားနဲ့နိုင်ငံတော်ရဲ့ချုပ်ချာအာဏာကိုစူပူတောင်းကြမ်းမှုအကြမ်းဖက်မှုစသောအဓမ္မအနေဖြင့်ရယူရန်ဆောင်ရွက်ခြင်းသို့မဟုတ်ကြိုးပမ်းအားထုတ်ခြင်းတို့ကြောင့်ဒါဒီတော်စုပြုတ်ခွဲစဉ်ဒီတိုင်းသားစီလုံးမျိုးပြုတ်ခွဲစဉ်ဒီသုံးဖို့အချုပ်အချာအာဏာလက်လွတ်ဆုံးသောကြောင့်ဒီအရေးပေါ်အခြေအနေပေါ်ပေါက်လာရင်တမတော်ကာဝေးစုချုပ်သည်နိုင်ငံတော်အာဏာကိုဤဖွဲ့စည်းပုံအခြေခံဥပဒေနှင့်တတ်မှတ်ပြဋ္ဌာန်းချက်များနှင့်အညီရယူသုံးဆွဲခွင့်ရှိသည်လို့ပြဋ္ဌာန်းထားတာရှိပါတယ်။ဒါကြောင့်မလို့ကျွန်တော်ဆိုလိုတာကတော့ဒီအားဒီအရေးပေါ်ကာလဒါပြဋ္ဌာန်းချက်များနှင့်အညီကျွန်တော်တို့ဒါဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်။အရေးပေါ်ကာလပြဋ္ဌာန်းချက်များမှာပါတဲ့ခါတွေကိုအားလုံးလေးလာပြီးခြုံငုံပြီးလေးလာရဲပြီးရင်ကျွန်တော်တို့ဒါတစ်ကနေ48မှာရှိတဲ့ပုံမှန်တစ်ကနေ48မှာရှိတဲ့ဒါအထမအုံဆုံးဖြစ်တဲ့နိုင်ငံတော်ရဲ့အခြေခံမှုတွေကိုလေးလာပြီးနှိုင်းရှင်ရှိရင်တွေ့နိုင်တယ်လို့ပြောလိုပါတယ်။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောလိုတာကတော့တမတော်အနေနဲ့ဒီနိုင်ငံတော်ရဲ့တာဝန်ကိုရယူပြီးတဲ့အချိန်မှာကျွန်တော်တို့ဒါနိုင်ငံတော်တာဝန်ကိုရယူပြီးတဲ့အချိန်မှာကျွန်တော်တို့ထုတ်ပြန်ကြေညာရှိပါတယ်။အဲကျွန်တော်တို့ပြောဆိုချက်များရှိပါတယ်ဒီထုတ်ပြန်ချက်ပြောဆိုချက်တွေမှာဒါအပေးစိတ်ဥပဒေနဲ့ညီမညီဆိုတာပေါ့38နဝတအာဏာသိမ်းတဲ့အချိန်မှာကျွန်တော်တို့ဖြစ်သွားခဲ့တဲ့ကင်ရယ်မှုနဲ့ဒီနေ့နိုင်ငံတော်စီမံအုပ်ချုပ်မှုကောင်စီဟုတ်ရပါမှာဖြစ်ပါတယ်ဒါတွေ38နဝတအာဏာသိမ်းတဲ့ဒါကြောင့်မလို့ကျွန်တော်ဆိုလိုတာကတော့ဒီဟာဒီအရေးပေါ်ကာလCEO မိုးဟင်းသူရနေမှာပါကျွန်တော်မိကုံးနှစ်ခုမေးပြရစီခင်ဗျာဒါပေမဲ့ဒီမိကုံးမမေးခင်လေးမှာကျွန်တော်ကို10မိနစ်လောက်ပြောဆိုခင်ပေးပါဘာတော့လဲဆိုတော့ပရမတော့ကျွန်တော်ဒီဟာကိုပြောဖို့စဉ်မရှိပါဘူးဘာတော့လဲဆိုတော့1988နဝတအာဏာသိမ်းတဲ့အချိန်နဲ့ဒီ2021ဖေဖော်ဝါရီ1နိုင်ငံတော်စီမံအုပ်ချုပ်မှုကောင်စီကနေပြီးတော့တာဝန်ယူလိုက်တဲ့နှစ်ခုဘယ်လိုကွဲပါလဲဆိုတော့ကျွန်တော်နည်းနည်းလေးကျွန်တော်10မိနစ်လောက်ပြောခင်ပေးပါကျွန်တော်တို့ဂျာနယ်ကနိုင်ငံရေးသုံးသပ်ချက်တွေကိုပဲ political opinion ပေါ့ဖြစ်တဲ့အတွက်ကြောင့်ဒီကွဲပါမှုကိုလူထုနဲ့ကမ္ဘာ့သိကျွန်တော်ကွဲကွဲပြားပြားကျွန်တော်သိစေချင်တာပါ။ဒါကြောင့်လဲဆိုတော့1988ရေတော်ပုံကြီးကိုကျွန်တော်ကိုယ်တိုင်ဦးဆောင်ခဲ့တာကျွန်တော်တို့ကိုယ်တိုင်ဦးဆောင်ခဲ့တာနံပါတ်1ကနေပြီးတော့35ရဲမှာပါတယ်ကျွန်တော်တို့ထောင်ထဲမှာ1500မှာကျွန်တော်နေခဲ့ရတယ်အဲ့တုန်းက88နဝတအာဏာသိမ်းတဲ့အချိန်မှာကျွန်တော်တို့ဖြစ်သွားခဲ့တဲ့ကင်ရွယ်မှုနဲ့ဒီနေ့နိုင်ငံတော်စီမံအုပ်ချုပ်မှုကောင်စီအစိုးရရဲ့ကင်ရွယ်မှုဟာမိုးနဲ့မြေလိုကွာတယ်ဒါကျွန်တော်ပကတိ
မြင်တော်မြင်လာတဲ့သူသက်ပြတခြားစီပဲကျွန်တော်တို့တိကိုရှိတဲ့စက်တင်ဘာ16ညနေတွေကစပစ်တာအခုတနက်တကယ်အစ်စ်တစ်ချက်မှကျွန်တော်မကြားရသေးဘူးရာဘာကြီးနဲ့ပစ်တယ်အရေးပိုက်နဲ့ထိုးတယ်အဲ့တော့မွေးဆိုတဲ့မအေးလိုးကလည်းမွေးဆိုတဲ့မအေးလိုးကလည်းဟိုနိုင်ငံမှာခိုလုံလိုက်ဒီနိုင်ငံမှာခိုလုံလိုက်နဲ့နောက်ဆုံးကျတော့ဒီကိုရောက်လာပြီးတော့သူကိုယ်တိုင်သေမှာကြောက်လို့ပြည်သူရှိကမမမမမရက်တည်ဘူး तू ပြောတဲ့88ဆိုတဲ့ခေါင်းဆောင်လေကျွန်တော်တို့ကမင်းတို့ကဒီချိန်မှာဘာလို့ခဲ့ဘူးလဲလို့မေးတယ်တချို့လူတွေကိုကျွန်တော်စော်ကားတာမဟုတ်ပါဘူး88ရဲ့လူလူတိုက်ပွဲဥဆောင်မှုလူလူအုံကြွလာပါတော့လဲတတိနားလေတော့နိုင်ငံရေးသမားမှဥဆောင်၍လူလူတော်လေးအောင်ခဲ့ပါသလား तू ကိုယ်တိုင်စောက်တုံးမကြပါဘူးဆိုတဲ့ तू ကိုယ်တိုင်စောက်တုံးမကြပါဘူးဆိုတဲ့ဟာကို तू ချပြပါလားเนาะအဲ့ဒီတရောင်းစားမိုးဟင်းဆိုတဲ့မအေလိုးကဘကိုးသားပါပဲကျွန်တော်တို့ဘကိုးသားပါပဲမိုးဟင်းဆိုတဲ့မအေလိုးကအာထကတက်ထွက်ပြီပါအဲ့တော့ကျွန်တော်တို့ပြောချင်တာကဟာလာတနက်တစ်ချက်မှမဖောက်ဝါဘူးဆိုရင်နေပြည်တော်ကသေွားတဲ့เนาะလူငယ်နှစ်ဦးเนาะနေပြည်တော်ကနေပြီးတော့သေသွားတဲ့ပထမဆုံးသေဖို့လို့ရှင်မလို့အခုဖြစ်နေပြီပိုက်တက်ထားတဲ့တရုတ်ဆောင်ခိုင်းတဲ့အဲ့ဒီလူငယ်နှစ်ဦးကိုဘယ်မအေလိုးလက်ဖြောက်တသားနေပြီးတော့ကြီးစစ်နဲ့ပြစ်သွားတာလို့အဲ့တော့ကျွန်တော်တို့ကလူလူတွေမရောက်ဖို့အတွက်ကိုကျွန်တော်တို့ကလမ်းပြပေးရမယ်ကျွန်တော်တို့ရဲ့လူလူတိုက်ပွဲကယနေ့အချိန်ထိမဆုံးသေးဘူးအဲ့ဒါဘာကြောင့်လဲဆိုတော့အာနာရှင်ရဲ့လက်အောက်ထဲမှာရှိနေတဲ့အာနာရှင်တွေကျွန်တော်အစောဆုံးကပြောခဲ့တယ်လို့ပဲဘယ်အစိုးရတက်တဲ့ဘယ်ပါတီတက်တဲ့နောက်ဆုံးမိုးဘဝတရားမင်းကြီးပဲလာပြီးအုပ်ချုပ်เนาะဖွဲ့စည်းပုံအခြေခံဥပဒေဆိုတဲ့ချွန်းကြီးရဲ့เนาะနေပြည်တော်ဆိုတဲ့အာနာထိန်းကိုမှုနဲ့ကျုံကြီးရဲ့ရှိနေပြီဒီချွန်းနဲ့တူလိုချင်တဲ့ပုံစံဆွဲပြီးတူလိုချင်တဲ့ကျုံနဲ့ကိုထည့်သွားတာလူလူခေါင်းဆောင်မှလို့ပြောတဲ့ဒေါအောင်ဆန်းစုကြည်ကဟုတ်လားခမားတို့ချစ်တဲ့လူလူခေါင်းဆောင်ဆိုတော့ခမားတို့အမွန်းတင်တဲ့ဒေါအောင်ဆန်းစုကြည်ကတဘောရာကြီးပေးခဲ့တော်လဲမျိုးသားရင်ကြားစီရေကိုအခန်းကဏ္ဍမှာစစ်တပ်ပါမှရမယ်ဆိုပြီးတော့လှုပ်သွားတဲ့ပုံစံတွေအများကြီးတွေ့ရတယ်ဒီတော့ဆွန်တော်ကပြောသလိုပေါ့တိုင်းရင်းသားတွေရဲ့ဖယ်ရယ်မှုကိုဦးစားပေးဆောင်ရွက်တဲ့နေရာမှာကျွန်တော်တို့တပ်မတော်ရဲ့အခန်းကဏ္ဍကိုကြည်ကြဲပြန့်ပြန့်နှစ်နှစ်အတွင်းမှာဆောင်ရွက်ပေးခဲ့တယ်ဟုတ်ပါတယ်ဒီမိုကရေစီဟာဥအောင်မင်းပြောသလိုပဲတစ်နှစ်ခွဲပဲအလုပ်လုပ်ခဲ့တယ်နောက်တစ်နှစ်ကျတော့မဲဆွယ်တယ်ဗောဗျာမှန်ပါတယ်ဥအောင်မင်းလိုလူမျိုးတွေကိုဒေါအောင်ဆန်းစုကြည်မရွေးခဲ့ဘူးဒါကိုလည်းကျွန်တော်တို့ကလက်ခံတယ်ဒါတွေလည်းဟိုအမားတွေကအမားနေနေလေးတွေရှိခဲ့တယ်ဒါကိုကျွန်တော်တို့လက်ခံပါတယ်တိုးတော်လည်းကျွန်တော်တို့ပြောချင်တာက88ဒီ2009ကျွန်တော်တို့ကိုလာမပြောပါနဲ့လက်ရှိပဂရီအခြေအနေမှာ ICC နဲ့ ICJ ကိုကြောက်ပြီးတော့လူမျိုးလုံးတပ်ဖြတ်မှုတွေအင်တာနက်ခက်ကြီးမှာ88တုန်းကကျိုးတလီဖုန်းတော်မှာကောင်းကောင်းမကြားတဲ့အချိန်တယောက်နဲ့တယောက်နဲ့စာရွက်တွေတင်ကြေးတာတွေနဲ့ဆက်သွယ်နေရတဲ့တော်လန်ရေးကာလမှာဒီခွေးသရောင်းစားမိုးဟင်းပြောတဲ့စကားအမှန်ပါသလားမိုးဟင်းဆိုတာကျွန်တော်တို့ဘကိုးသားပါပဲเนาะအဲ့တော့ကျွန်တော်တို့ထပ်ဆက်ရအောင်ဗျာနည်းနည်းလေးတို့ချင်းနေပါဘာနှစ်ချက်ကိုသွားကွဲလွဲလဲဆိုတော့တကူရှိရှိနဝဒကောင်စီအာနာသိစင်တော့ကအစိုးရမှာအကုန်လုံးကတမတော်စစ်တမ်းမှုတွေကြီးပဲဖွဲ့တယ်စစ်အစိုးရအစ်စ် 100% စစ်အာဏာသိမ်းတဲ့စစ်အစိုးရအစ်စ်ကျွန်တော်တို့ကိုယ်တိုင်ပုံကန်းခဲ့တယ်ကျွန်တော်တို့ကိုယ်တိုင်ထပ်ပြီးကျွန်တော်တို့ကိုယ်တိုင်ထောင်ကြခဲ့တယ်ကျွန်တော်တို့ကမီဒီယာအသစ်နဲ့ရက်တည်ပြီးတော့နေနေတခါမှလည်းကျွန်တော်မပြောဘူးနိုင်ငံရေးစကားကိုဒါပေမဲ့အခုနိုင်ငံတော်အုပ်ချုပ်မှုကောင်စီကန်တွယ်မှုမှာအကုန်လုံးကရဲတပ်ဖွဲ့ဥရောပမှာဖြစ်နေတယ်ပြင်သစ်မှာဖြစ်နေတဲ့ဟာတွေအမေရိကမှာဖြစ်နေတဲ့ဟာတွေထိုင်းမှာဖြစ်နေတဲ့ဟာတွေအလားတူပဲရတဖွဲ့ရဂျီကားနဲ့ထိုးတယ်သတိပေးတယ်အစ်စ်နဲ့ကျွန်တော်မြင်နေရတယ်ဆိုတော့လူလူကိုကျွန်တော်ပြောချင်တာကဆန္ဒသိမ့်မစောပါနဲ့ညီညီတသာကန်နေတဲ့အချိန်မှာအားလုံးကညီညီတသာပြီးဆုံးသွားမယ်ညီညီတသာနဲ့မဟုတ်ဘဲနဲ့ကြမ်းကြမ်းတမ်းတမ်းဖြစ်လာရင်ကျွန်တော်တို့88ကကျွန်တော်တို့ခံလို့အကုန်ခံသွားမယ်အဲ့တော့ဦးညစ်တက်နိုင်ငံတော်အထုံးကောင်စီရတယ်ပဲအကုန်လုံးမြေပုံဘကြတ်တချုပ်ဘကြတ်မွေးမြောင်းလာနေပြီးတော့နိုင်ငံမျိုးငါချက်ဆိုရတယ်တယ်လီဗျူရှင်းနဲ့လူလူတို့တိုက်ရိုက်ရှင်းပြပြီးပါပြီရုပ်ောက်ပဲလုပ်မယ်ပါတီတော်ဒီမိုကရေစီဆိုသွားမယ်အကုန်လုံးပြောပြီးသွားပြီးထဲတဲ့အတွက်ကြောင့်အခုလို့ဆက်ပြီးတော့စူပွန်နေလို့ရှိရင်ကျွန်တော်တို့ဒါမှမဖို့မရဒါအဆိုးမဖြစ်မယ်တစ်ချက်နောက်တစ်ချက်ကနံပါတ်1ချက်ကကျွန်တော်ပြောချင်တာကကျွန်တော်တို့ဗမာပြည်ရဲ့နိုင်ငံရေးချက်အလားဆိုရင်ကျွန်တော်ဆိုလိုချင်တာကရှင်းရှင်းလေးဒေါအောင်ဆန်းစုကြည်မှန်ပါတယ်လို့ကျွန်တော်တို့ကထောက်ခံခဲ့တာမဟုတ်ဘူးကျွန်တော်ပြောခဲ့ပူပါတယ် UEC ကိုထုတ်ရှိုးပါ UEC ကိုထုတ်ရှိုးပါဆိုတော့ကျွန်တော်ပြောခဲ့တယ်အမုန်းခံပြီး NLD တွေဆဲခဲ့တယ်ကျွန်တော်ကိုလည်းကျွန်တော်တို့ကမြင်လို့ပြောတာတိုးတော်လဲအဲ့ဒီ UEC ကလာသိရင်เนาะ UEC ကလာသိရင်အခုသတင်းစာရှင်းလင်းပွဲဆိုပြန်ကြားရေးဒုဝန်ကြီးဆိုတဲ့နွားရဲက
เนาะโซดี้เอ๋กตะบัดสินเนี่ยสิทธาสิทธาจริงๆฉิดเลยเปียကျွန်တော်တို့တက်မတော်ရဲ့အကြောင်းအားလုံးသိကြတယ်စစ်သားတွေရဲ့အကြောင်းအားလုံးသိကြတယ်ဒါပေမဲ့ recycle နဲ့သွားနေတဲ့ဒေါမန်သတိကံလို့အုပ်ချုပ်နေတဲ့စစ်ရန်တရားမှာခင်ဗျားတို့ဒီမိုကရေစီဆိုတဲ့နိုင်ငံမှာကာကွယ်ရေးဝန်ကြီးရှိလားအယသာအစိုးရရဲ့အုပ်ချုပ်မှုအောက်မှာစောက်တလွဲတွေကိုပဲပြောနေတယ်ဒါကမိုးဟင်းကပြည်သူလူထုကိုချိန်ချောက်တာတမိုင်းတရခံမှာသူပါပါတယ်အားပေးအားမြောက်အာဏာသိမ်းမှုကိုအားပေးအားမြောက်ချိန်လာ6လာလို့တာပြည်သူလူထုငြိမ်ပေးပါဆိုတော့ကျွန်တော်တို့တကယ်လို့သေသွားမယ်ဆိုအသေးခံနိုင်ပါလေကျွန်တော်တို့အယောက်တရာသိရင်သူတို့တချွေလုံးတစ်မျိုးလုံးပြုတ်မှာပါမနေ့ကလည်းရိုက်တယ်ကျွန်တော်တွေ့တယ်လူလိုသူလိုရိုက်တာမဟုတ်ပိုးစိုးပက်ဆက်ရိုက်တာအဲ့ဒါစစ်ရဲရိုက်ရိုက်တာမဟုတ်စစ်သားရိုက်ရိုက်ရတာနေရာယူထားတဲ့အသွင်ပြောင်းနေရာယူထားတဲ့အမိတ်နာခံတဲ့နွားတွေရိုက်တာအဲ့တော့မိုးရင်ပြောတဲ့စကားတွေကပြည်သူလူထုကိုချိန်ချောက်တာငြိမ်ခိုင်းတယ်ဆိုတာကိုကျွန်တော်တို့ပြောချင်တာကဒေါ်ဆန်းစုကြည်မားတယ်လို့ကျွန်တော်ပြောတာပြီဒေါ်ဆန်းစုကြည်တကယ်မားခဲ့တယ်နည်းနည်းလေးမားခဲ့တယ်စေတနာအမားဒေါ်ဆန်းစုကြည်ကစေတနာအမားမားခဲ့တယ်ကျွန်တော်တို့အဲ့ဒီအစင်းကြီးလက်ခံလို့ကျွန်တော်တို့အာဏာရှင်ကိုမကြိုက်လို့တွန်းလှန်နေတာ88မျိုးဆက်ရဲ့ခေါင်းဆောင်ကြီးမှာပြောတဲ့မိုးဟိန်ပြောတဲ့စကားကလူတွေကိုငြိမ်ပေးပါဆိုတော့ကျွန်တော်တို့တွေကလူတွေလေးပြာလူအသီးနဲ့နေပြီးတော့လူထမင်းစားပြီးတော့လူလိုနားလည်လို့လူလိုတောင်းဆိုနေတဲ့ဟာကိုဒီကောင်တွေကအားပေးအားမြောက်လုပ်နေတာဒါကောင်းသလားအဲ့လိုကောင်မျိုးတွေမြန်မာနိုင်ငံမှာဘယ်နှယောက်ရှိနေလဲเนี่ยအဓိကရှင်ပြီးတော့ဆန်းသားအားမှာထိုင်းနိုင်ငံကကျွန်တော်တို့ရဲ့အနီးဆုံးပဲ1932ခုနှစ်ကနေပြီးတော့2014နှစ်ထိုင်းနိုင်ငံမှာအာဏာသိမ်းတယ်လို့ကျွန်တော်ပြောဦးနော်နိုင်ငံရေးစက်ခွန်မဟုတ်ဘူးထိုင်းတပ်မတော်က73ချိန်တိတိ1932ကနေပြီးတော့2014တိ73ချိန်နိုင်ငံရေးစက်ခွန်ကတက်ပြီးတော့ထိန်းသိမ်းခဲ့ရတယ်ပြန်ပြန်အားဖြင့်6နှစ်တစ်ချိန်ထိုင်းမှာစစ်တပ်အာဏာသိမ်းတယ်မမာပြည်မှာလူနိုင်ရပြည်ထဲကနေစပြီးတော့တက်မတော်ကနေနိုင်ငံရေးစက်ခွန်မို့တက်လာတယ်ပေါ့နော်ဒီကို6နဲ့ဒီကို6ဆိုတော့ကျွန်တော်မပြောလို့ဘူးအခုနိုင်ငံရေးစက်ခုံပေါ်မှာနော်နိုင်ငံတော်အုပ်ချုပ်မှုကောင်စီအစိုးရတက်လာတာအတွက်ကျွန်တော်တို့83နှစ်အတွက်မှာ3ချိန်ပဲရှိသေးဖြစ်ရကြောင်းထိုင်းနဲ့ဗမာနဲ့အခြေအနေကိုရှင်းလင်းလို့ရှင်းဗမာပြည်မှာတက်မတော်ရဲ့နိုင်ငံရေးစက်ခုံပေါ်မှာဝင်ရောက်မှုဆိုတာအင်မတန်ကိုအချိန်နှဲပါတယ်အဲ့ဒီအတွက်ကြောင့်ပြည်သူလူထုအနေနဲ့ရန်တရာရှိရှိနဲ့လက်ရှိအစိုးရဆောင်ရွက်နေတဲ့အပေါ်မှာစိတ်ရှိရှိနဲ့ဘာလို့သွားနေတယ်လဲဘယ်လိုလုပ်နေလဲဒီတိုင်းသွားလို့အဖြေရောက်မလားဒါပေါ်မှာစိတ်ရှိကြပြီဘူးလက်ရှိဆိုရဆောင်ရွက်ချက်တွေကိုအကဲဖြတ်ပြီးတော့တိတ်ဆောက်ဖန်ပြောခဲ့တယ်ဘယ်ကြောင်မဲ့ဖြစ်ဖြစ်ကြောင်မဲ့ဖြစ်ဖြစ်ကြောင်ပဲဖြူပဲဖြစ်ဖြစ်ကြွက်ခွင်ရင်ကြောင်မဲ့တယ်လက်ရှိနိုင်ငံတော်အချုပ်အခြာအကောင်ကြီးဆိုရကြွက်ခွင်ရင်ကြောင်ဖြစ်မှာပဲအတိတ်ဆောင်ပြောခဲ့တဲ့စကားအဲ့တော့ကျွန်တော်ဒီလောက်ဆိုကျွန်တော်ကျင်းပ်ပါပြီကျွန်တော်မိကွန်းလေးမေးပါစီခင်ဗျအဲ့တော့ဆောတော့ time model ပေါ့ဗျာကိုများအေးလဲဆွေးနေခဲ့နိုင်ငံရေးအမြင်ရအဲ့တော့နိုင်ငံရေးသုတ်ပိုးတွေကမင်းအောင်လှိုင်မိမနဲ့မင်းအောင်လှိုင်နဲ့အဲ့ရတဲ့မှာလိုးတော့အဲ့တုတ်ရည်တွေကမိုးဝင်းကောင်းတဲ့ကိုရောက်သွားတော့အဲ့စကားကိုထွက်ခဲ့တာသူထွက်လာတာအဲ့စကား तू ကအဲ့ဒီကူအဲ့ဒီဒီသတင်းစာရှင်းပွဲအဝင်မှာလဲ तू နှာခေါင်းကိုပို့လိုက်တယ်ကိုဗစ်ရှိမရှိပေါ့မင်းအောင်လှိုင်တုတ်ရည်နဲ့ပို့လိုက်တော့ तू ကမင်းအောင်လှိုင်တုတ်ရည်တွေခေါင်းထဲရောက်ပြီးအဲ့စကားပြောတာအဲ့တော့ကျွန်တော်ပြောချင်တာကဘာလဲဆိုတော့ time model နဲ့ကျွန်တော်ဘာမှ model နဲ့မတူဘူး model ချင်းလာမရှင်နဲ့ထိုင်းနိုင်ငံမှာဘရင်ချစ်တယ်ဘရင်ကိုချစ်တဲ့ပြည်သူက80ရာခိုင်နှုန်းရှိတယ်ကျွန်တော်တို့နိုင်ငံမှာဘရင်ဆိုတော့မင်းတရားကြီးစာဖတ်တဲ့သံတောင်းစာကြီးပဲရှိတယ်နော်노တော့ပါဆိုတဲ့မအေလိုးတွေပဲရှိတယ်နော် channel ယူခဲ့တယ်အခုချိန်ထိပင်စင်လာစာတိန်းတရာဘယ်ပြည်သူကိုလှူခဲ့ဘူးလဲဘယ်ပြည်သူပေါ်မှာစေတနာရှိခဲ့ဘူးလဲထိုင်းဘရင်ကထိုင်းဘရင်ကသူ့ပြည်သူလူထုကိုတနစ်တခါပံ့ပိုးမှုတွေရှိတာရောအဲ့ဒီမအေလိုမိုးဟင်းကပြောခဲ့သလားထိုင်းမော်ဒန်နဲ့သွားမယ်ဆိုလို့ရှိရင်ထိုင်းရဲ့အဆင့်တန်းကိုရှင်းမပြဘဲနဲ့သူ့မေလိုးတဲ့စကားတွေသူပြောတယ်ကျွန်တော်တို့အခုဗမာပြည်ကနေပြီးတော့သူများနိုင်ငံမှာကျွန်သွားခံနေရတဲ့ကျွန်တာတာရှိတဲ့လူတွေဘယ်နိုင်ငံမှာအလုပ်လုပ်ကလဲအဲ့တော့ကျွန်တော်တို့နိုင်ငံရေးသမားတွေအားလုံးကလည်းမိုင်းရိုင်းတဲ့နေရာမှာမိုင်းရိုင်းပေးပါပိုးဆိုးပတ်ဆက်ပြောတဲ့နေရာမှာပြောပါအာမနာပါနဲ့ခင်ဗျားတို့သိမှာမကြောက်ပါနဲ့ခင်ဗျားတို့သိခေါင်းဆောင်ခြင်းလူမှုကိုမလိမ်ပါနဲ့ကျွန်တော်တို့ကအသက်နဲ့ရင်းပြီးပြောနေရတာဒီစကားတွေကျွန်တော်တို့ကတန်ဖိုးမရှိတဲ့ကောင်တွေလူမှုနားလည်အောင်တော့ရှင်းပြဖို့တော့လိုခဲ့တယ်တမိုင်းတစ်ခုပေါ့ဗျာကျွန်တော်တို့ပြောချင်တာ time model နဲ့ကျွန်တော်တို့ဒီဘမာ model နဲ့မတူဘူးသူများနိုင်ငံက73ကအာလာသိမ်းခဲ့တယ်ဆိုပေမဲ့လူလူသူလူနေခဲ့ရတယ်သူ
သူတို့ရှိမှာရှက်နေနဲ့ရှက်ဝါပဲရှိတယ်ဗမာနိုင်ငံမှာပါတီပေါင်း64ပါတီရှိတယ်84ပါတီကဥစ္စာအာဏာဝင်ယူတယ်အဲ့ဒီထဲမှာစစ်တပ်ကဒဂျိုတွေဘလောက်ပါသလဲဒေါ်စန်းစုကြည်ဒဂျိုတက်လို့သေးတာလော်ဘီတက်လို့သေးတာဒါ ው ဒီမအေလို့မိုးဟင်းရရှင်းပြသလားကျွန်တော်တော်တော်ပောက်ခွဲတယ်နေ့လည်းတော်တော်အလုပ်တွေရှုံတော့ကြောင်ငြိမ်နေတာနော်အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တို့လူတွေကလမ်းပေါ်ပျော်လို့ထွက်လာတဲ့ကောင်တကောင်းမှမရှိဘူးဒီကြားထဲမှာပုံဖြတ်သေးတယ် performance အနေနဲ့ပုံဖြတ်သေးတယ်လူတို့ကပဲပျော်သူလို့ပေါ့ဗျာတောင်းဆိုမှုတွေမှာနော်အဲ့တော့တစ်ချက်လေးနားထောင်ကြည့်ဒီကောင်မေးခွန်းမေးတာဗါးလေးမေးလဲဆိုတာလက်ရှိအစိုးရအနေနဲ့လုံဆောင်ချက်တွေနဲ့ပတ်သက်ပြီးတော့ပြည်သူလူထုကနေပြီးတော့ပုံမသိရှိလာဖို့အတွက်ပုံမရှင်းလာဖို့အတွက်ဗါးလေးလုံဆောင်ပေးဖို့ရှိနေတယ်လဲဆိုတော့ကျွန်တော်သိကြပါတယ်နံပါတ်1မေးခွန်းကလက်ရှိအစိုးရအနေနဲ့ငင်းငယ်ရင်ကတိတ်ရေးကြည့်ပါလေ။ငင်းငယ်ရင်နဲ့ပတ်သက်လို့ငင်းငယ်ရင်နဲ့ပတ်သက်လို့ဆောင်ရွက်ချက်တွေမှာဘယ်လိုဟာတွေကိုဆက်လက်ဆောင်ရွက်မယ်လုပ်ကြိုင်မလဲဆိုတော့ငင်းငယ်ရင်လုပ်ငန်းစဉ်ကိုရှင်းရှင်းလင်းလင်းတိတိကျကျသိလို့ပါတယ်။ကျေးဇူးတင်ပါတယ်ဘုရား။ဒီကတော့ကျွန်တော်တို့ကတော့ခုနပြောတဲ့စကားလေးတွေလည်းကျေးဇူးတင်ပါတယ်။အဲဟိုကျွန်တော်တို့အနေနဲ့ကတော့ဒီစပီတောင်ဝင်ယူကြတဲ့ဒါပြောပြီးဖြစ်ပါတယ်။ကျွန်တော်တို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့ဖွဲ့စည်းပုံကိုကြည့်ပါကျွန်တော်တို့ရှစ်ပေါင်းရှစ်ပါတမတော်ရာရှိတမတော်ကာကွယ်သူအပါအဝင်ရာရှိရှစ်ယောက်နဲ့ဒီတိုင်းသားကိုယ်စားလှယ်တွေပြီးရင်ကျွန်တော်တို့ဒီနိုင်ငံရေးပါတီတွေကခေါင်းဆောင်နေရှိဦးနဲ့ဖွဲ့စည်းထားဖြစ်ပါတယ်ဒါကိုကြည်ချင်းအပြည့်ကျွန်တော်တို့ဒီဝန်ကြီးဌာနတွေမှာလည်းဝန်ကြီးများအခုကျွန်တော်အခုမေးလို့ကျွန်တော်ပြန်ပြမယ်ဒေါ်အောင်ဆန်းစုကြည်ရဲ့လောက်ရက်တွေကိုလောက်ရက်တွေကြောင့်ဒီလိုဖြစ်လာတာဘာကြောင့်နည်းနည်းပဲမှားတယ်ပြောတာလဲမဲခိုးပြီးအတင်းအာရမအစိုးရဖွဲ့နိုင်တာမှန်ပါသလားတဲ့โอเคကျွန်တော်ပြောမယ်နော်ကျွန်တော်ပြောမယ်နော် UEC ကလှသိမ်းမအေလို့ကဘယ်ရလာတာလဲဥပမာခမ ्या ကိုကျွန်တော်မေးပြီခမ ्या ပြန်ဖြေပြီကျွန်တော်ချက်ပေါက်ကလာပြီးဟိုင်းပြီးတော့ခမ ्या နဲ့နိုင်ငံရေးဖလှယ်မယ်ကျွန်တော်ကပါချီပါချက်ကောင်မဟုတ်ဘူးကျုပ်အကြောင်းလေ့လာအောင်စုံအောင်မသိဘူးသူမှအဲ့တော့ကျွန်တော်ပြောချင်တာကခင်ဗျားတို့ဒေါအောင်ဆန်းစုကြည်မှားတဲ့အမှားသေးသေးလေးလို့ပြောတာဘာကြောင့်ပြောရလဲဆိုရင်ဟုတ်ပြီ PDF ဖိုင်ကိုပြောင်းရင်မဲခိုးတာတွေပေါ်တယ်ဆိုရင်ဟုတ်ပြီနော်ဆောတော့ကျွန်တော်ပြောတဲ့လာဝကဝင်ကြီးတွေကနေပြီးတော့လင့်နေမပေးဘူးလားဂျိုးပိုင်တန်ရဲ့စနစ်နဲ့အမေရိကန်တိုင်းခိုးခဲ့ပါတယ်ဆိုရင်ခိုးခဲ့ပါတယ်ဆိုရင်တရားဆွဲဆိုဖို့အတွက်ကြမ်းခိုင်ရေးတပ်ပါတီတွေကဘာဖြစ်လို့အဲ့လိုလုပ်ရတာလဲအဲ့ဒါကျွန်တော်ဖြေပြီးမဖြေနိုင်ရင်ကျွန်တော်လာမမှန်းနဲ့ကြမ်းခံရေးတပါတီတဲကဘာဖြစ်လို့တရားဆွဲဆိုဖို့အတွက်လုပ်ခဲ့တာလဲကျွန်တော်တို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုတရားဆွဲဆိုဖို့42ခုကိုစာကျွန်တော်တင်ခဲ့တယ်စာကျွန်တော်အရလက်ခံခဲ့တယ်စာကျွန်တော်မကြားနာခင်မှာဘာဖြစ်လို့အာနာသိမ်းလိုက်တာလဲအာနာထိမ်းတာအဆင်မဟုတ်တော့ဘူးအာနာထိမ်းတယ်ဆိုတဲ့အဆင်ကကျွန်တော်9ရက်နေ့ထိခင်ဗျားတို့စောက်ခဲ့ပေးတယ်ခင်ဗျားလာပြီးစစ်လော်ပြီးမလုပ်နဲ့ကျွန်တော်ဘာကောင်လဲစုံစမ်းကျွန်တော်အကြောင်းကိုလေ့လာလို့ရှိရင်ကျွန်တော်ဘာကောင်မှန်းခင်ဗျားဘာတော့မှသိရမှာမဟုတ်ဘူးကျွန်တော်တည်ဝိုင်းရင်လည်းကျွန်တော်တို့မျိုးဆက်တွေရှိတယ်အဲ့ဒါကိုခင်ဗျားခေါင်းထဲကိုထည့်တာเนาะကျွန်တော်ပြောချင်တာဒေါအောင်ဆန်းစုကြည်မဲခိုးခဲ့တယ်ဆိုရင်ကျွန်တော်ဇော်မင်းထွန်းဗိုလ်ချုပ်ဇော်မင်းထွန်းပြောတာမှန်ပါတယ်ဆိုပြီး NLD တွေအမုန်းခံခဲ့တာကျွန်တော်ပဲပထမဆုံးမြန်မာနိုင်ငံမှာကျွန်တော်ပထမဆုံးပဲကျွန်တော်ကိုယ်တိုင်ဝန်ခံခဲ့တယ်ဟုတ်တယ်ပုံမှန်15အပိုက်ခွဲခါခွေကကြီး1အရာပုံမှန်ခွဲ1အရာခါခွေအရာကျွန်တော်တို့ပြောခဲ့ဘူးတယ်တိုက်တွန်းခဲ့ဘူးတယ်ဒါပေမဲ့အကြောင်းအကျိုးအကျိုးဖြစ်လာတာဟုတ်ပြီတရားလွှတ်တော်ကစာကျွန်တော်ကိုလက်ခံထားပါတော့လေစာကျွန်တော်အမိန့်မကြခင်မှာဘာဖြစ်လို့အာဏာထိန်းလိုက်ရတာလဲဘာဖြစ်လို့အာဏာသိမ်းလိုက်ရတာလဲဟုတ်ပြီပြည်တော်စုတရားသူကြီးတို့ထွန်းထွန်းဦးဆိုတာကရောဘယ်ကလာတာလဲကျွန်တော်ဖြေပေးပါပြည်တော်စုဥပဒေချုပ်ဆိုတဲ့ထွန်းထွန်းဦးကရောဘယ်ကလာတာလဲကျွန်တော်ဖြေပေးပါဇောင်းဝမ်းဝလာမလုံးနဲ့နော်တခါလဲပြောရတာကျွန်တော်စကားကိုအကောင်းပြောနေတာကျွန်တော်ပြောတာခင်ဗျားတို့သဘောပေါက်လားမသိဘူးကျွန်တော်ကအကောင်းမေးနေတာခင်ဗျားလာရောက်မင်းနဲ့ကျွန်တော်တည်းမှကျွန်တော်မန်းရှင်းခေါ်မယ်နိုင်ငံရေးရဆွေးနေမယ်စီးရေးရဆွေးနေမယ်ဆိုလို့ရှင်ခင်ဗျားတမိုင်းအောင်ကြည်အောင်ဖတ်တမိုင်းအကြောင်းရကျွန်တော်ရှင်းမယ်ခင်ဗျားကိုမနေ့ကကျွန်တော်ဗမာပြည် community party အကြောင်းကိုဒေါ်အောင်ဆန်းစုကြည်အကြောင်းကိုနည်းနည်းလေးရေးတာမဟုတ်ဘူးကျွန်တော်အကျိုးအကြောင်းနားလည်အောင်ပြည်သူလူထုကိုချပြလိုက်ခဲ့တယ်ဒေါ်အောင်ဆန်းစုကြည်ကနိုင်ငံရေးရိုးသားတယ်ဒါပေမဲ့လူကြီးအရွယ်ရောက်လာမှာသူ့ရဲ့စိတ်တွေပြောင်းလဲမှုတွေရှိကောင်းရှိလိမ့်မယ်ဘေးနားကလော်ဘီတွေကြောင့်ဒေါ်အောင်ဆန်းစုကြည်ပျက်စီးခဲ့တယ်ကျွန်တော်ဒေါ်အောင်ဆန်းစုကြည်ကိုခင်ဗျားကိုကျွန်တော်ဒေါ်အောင်ဆန်းစုကြည်ကို
ဟိုဆောင်းလာပြောပြီး NLD ပါတီကောင်တွေချက်တာကိုကျွန်တော်တို့မုန်းတလောက်မရှိဘူးလို့ပြောခဲ့တယ်။ဒေါ်ဆန်းစုကြည်ကပေါ်တင်ခမည်းတော်2008ဖွဲ့စည်းပုံအခြေခံဥပဒေကိုချိုးဖောက်ခဲ့တာ။ဘယ်သူမှမသိဘူးကာလုံးမခေါ်ဘေးချင်းကဒါကိုကျွန်တော်တို့ကလက်သက်ခံနေတာ။ ICJ မှာသာဒေါ်ဆန်းစုကြည်ကကာကွယ်ခဲ့တယ်ဆိုရင်အမျိုးသားလုံခြုံရေးအစည်းအဝေးကိုခေါ်ကိုခေါ်ကားမယ်။နော်ကျွန်တော်တဲမှာလာပြီးမှန်မယ်ဆိုလို့ရှိရင်နိုင်ငံရေးကိုသုံးသပ်နိုင်တဲ့အဆင့်ကိုကြိုတင်တွေးတာ။ကျွန်တော်ပြောတာခင်ဗျားတို့သဘောပေါက်မယ်နဲ့တူတယ်ခင်ဗျားတို့အခုဇော်မင်းတို့ပြောခဲ့တဲ့ငြိမ်းချမ်းရေးကိစ္စနဲ့ပတ်သက်ပြီးတော့တိုင်းရင်းသားလက်နက်ကင်တွေကထောက်ခံပြီးတိုင်းရင်းသားလက်နက်ကင်တွေကလက်မှတ်သွတ်ထိုးရင်တောင်မှအဲ့ဒီတိုင်းရင်းသားဒေတာတွေမှာဖယ်ရယ်မှုရပိုင်권ဘာတွေပေးနိုင်လဲကျွန်တော်ပြောတာခင်ဗျားတို့ကိုကျွန်တော်ခင်ဗျားတို့ကိုမေးခွန်းတွေထုတ်နေတာမဟုတ်ဘူးလူထုနားလည်အောင်လူထုကတော်လန်ရေးအဆုံးမတက်သေးဘူးအာနာရှင်စနစ်ကမပြုတ်ကြသေးဘူးဒီဖွဲ့စည်းပုံအခြေခံဥပဒေဆိုတာကြီးကုန်းဆက်ကူပဲရှိတော့တယ်အဲ့ဒီဥပဒေမရှိတော့ဘူးဒါဆိုလို့ရှိရင်ပြည်တော်စုအဆင့်မှာပြည်တော်စုအဆင့်မှာဆွေးနွေးတဲ့အချိန်မှာပေါ့အခုကျွန်တော်ကဖုန်းလမ်းဆက်လို့ဒါတွေကိုဖွင့်ပြီးကျွန်တော်နားထောင်ပြီးတော့ကျွန်တော်ပြောပြနေတာရှင်းပြနေတာကျွန်တော်ဒီကောင်းဥစ္စာကိုနားထောင်ရသေးဘူးအခုမှနည်းနည်းလေးနားထောင်တာအဲ့တော့ကျွန်တော်တို့ပြောချင်တာကဖွဲ့စည်းပုံအခြေခံဥပဒေဖွဲ့စည်းပုံအခြေခံဥပဒေကိုပြောရင်လွတ်တော်မခေါ်ဘဲနဲ့နိုင်ငံရေးသမားတွေကိုနှိပ်ကိုပို့အတွက် 121 124 905ကိုသူ့မေလို့မလို့ပြင်လိုက်တာလားဘယ်ဥပဒေရာရှိတွေရဲ့အကြံပေးမှုနဲ့လှုပ်လိုက်တာလဲနိုင်ငံရေးသမားတွေကိုနှိပ်ကုပ်ဖို့ပျော်ပြောင်းနေဆိုတာမလားနဲ့ကောက်ကြစ်တာနဲ့ရုံမာတာနှစ်ခုပဲရှိတယ်အာနာရှင်စနစ်မှာကောက်ကြစ်တာနဲ့ရုံမာတာနဲ့နှစ်ခုပဲရှိတယ်เนาะအဲ့တော့အာနာရှင်စနစ်ကိုထောက်ခံရအောင်ကကျွန်တော်တို့ကနွားတွေမဟုတ်ဘူးလူသမင်းစားပြီးတော့လူလူကြီးလာတာเนาะအဲ့တော့ဒီဇော်မင်းတို့ပြောတဲ့စကားတွေအားလုံးဒီအမှန်တရားဆိုတာကိုဘယ်နဲ့ရာဂိုင်လို့ねဘယ်ဥပဒေနဲ့ကျွန်တော်တိုင်းတာပြီးပြောတာလဲဒါဆိုလို့ရှိရင်မန္တလေးမှာပို့ဆိုပတ်ဆက်မင်းကတနက်နဲ့ပြည့်တဲ့ကိစ္စနေပြည်တော်မှာတေဝါတဲ့ကောင်မလေးတွေအခုတေနေတဲ့လူတွေကိစ္စဘယ်လိုရှင်းမေးမလဲကျွန်တော်မေးပြီဒါဆိုဥယင်မြစ်ကမဲဆွယ်ကာလမှာမဲဆွယ်ပါတယ်ဘာညာပြောတယ်ဗောဗျာဟောပြီးတမရကမဲမဆွယ်ရအောင်ကျွန်တော်ပြောတာဖွဲ့စည်းပုံအခြေခံဥပဒေကိုငကိုတဲကဒေါန်ဆန်းစုကြည်ကစောက်ဝီမဆိုင်လို့ချိုးပေါက်ခဲ့တာကာလုံးမခေါ်ပေးခဲ့ဘူးရှင်းရှင်းလေးခင်ဗျားတို့ပေါ်တင်ချိုးပေါက်ခဲ့တာဒါကိုကျွန်တော်တို့လူတွေကမနားမလဲတော့လော်ဘီတွေညီပိန်းတွေရဲ့ပြောတဲ့စကားကိုနားယောင်ပြီးတော့ကျွန်တော်တို့လူလူတွေမှားခဲ့တာရှိတယ်ဖုံးကြီးတွေကိုဆဲခဲ့တယ်ကျွန်တော်ဟုတ်တယ်ရခိုင်ဖုံးကြီးတွေကျွန်တော်အခုဖုံးလန့်ဆက်တယ်မင်းတို့လူတို့ငါတို့တောင်းပန်ပေးပါတဲ့ကျွန်တော်တို့ပြည်သူလူထုကလည်းတောင်းပန်လိုက်ပါနောက်တော့ဟိုတော့ခင်ဗျားတို့ပြောတဲ့ sexy ကားတွေဖူးကားတွေပေါ့ဗျာ HDA HG လို့ပြောတဲ့ဟာကျွန်တော်ပြောတာသဘောပေါက်လို့ဒီအထာတွေကိုလည်းမယုံနဲ့သူများတကာတွေကဆိုင်ဖာခင်ဗျားတို့ရဲ့တော်လန်ရေးအသွေးခေါ်တွေကိုအဲ့လိုတုတ်ပိုးတွေရိုက်ထဲတာဆောတော့မိုးဟင်းကမင်းအောင်လိုင်းနဲ့သူမင်းမလိုးရတဲ့တုတ်ရည်ကိုဒီကောင်မျိုးပြီးတော့အဲ့တုတ်ပိုးကခေါင်းနဲ့ရောက်လို့အဲ့စကားပြောတာအဲ့တော့ခင်ဗျားတို့တွေကိုယ်တိုင်ကလည်းဆောတော့ HD ဆိုတဲ့ကိစ္စကိုစိတ်ဝင်စားနေငါတို့တော်လန်ရေးမနှက်ဖြန်ဘလို့သွားရမယ်ငါတို့ရဲ့ကျမ်းမာရေးဘလို့တိဆောက်ရမယ်ငါတို့ရဲ့တော်လန်ရေးကိုဘလို့နီးနဲ့ဥဆောင်မလဲဘယ်သူရဲ့အနောက်မှာလိုက်မလဲဆိုတဲ့အသွေးခေါ်ပဲထားပါငါတို့ရဲ့တော်လန်တန်တွေကဘယ်ပေါ်မှာယက်တည်မလဲဆိုတာပဲထားပါကျွန်တော်တို့တော်လန်တန်တွေပြောင်းဖို့လိုတယ်အဲ့တော့ကျွန်တော်ပြောတာရှင်းရှင်းလေးကျွန်တော်တို့နိုင်ငံမှာကျွန်တော်တို့ဗမာတွေဘာဖြစ်လို့အနိုင်ကျင့်စော်ကားခံနေရတာလဲတိုင်းဒေသတွေမှာလက်နက်ကင်အဖွဲ့စည်းတွေရှိတယ်သူ့အဖွဲ့စည်းနဲ့သူရှိတယ်ကျွန်တော်တို့တိုင်းပြည်မှာနှစ်ပေါင်း80ကျော်ပြည်တွင်းစစ်တွေဖြစ်လာတယ်စစ်ဆိုးရဲအုပ်ချုပ်မှုရန်တရာအောက်မှာခံလာရတယ်ဒါတွေကိုကျွန်တော်တို့ကထိုင်းမော်ဒယ်နဲ့သွားရှင်လို့ရှင်ကျွန်တော်တို့ကလူလားနွားလားလို့ပြန်မေးဖို့လိုတယ်ကျွန်တော်တို့ပြောချင်တဲ့အနေအထားတစ်ခုကကျွန်တော်တို့တိုင်းပြည်ရဲ့အခြေအနေလက်ရှိဖြစ်ပေါ်နေတဲ့ဗကတိအခြေအနေကိုကြည့်ရင်ဘယ်သူမှားတယ်ဘယ်သူမှန်တယ်ဆိုတာထက်ကိုဘာကြောက်ဒီလိုဖြစ်ရလဲဆိုတာဆွေးနွေးဖို့လိုတယ်။ဆက်ဆံရနယ်ပယ်လိုက်ကျွမ်းကျင်တဲ့လူတွေကိုပဲကျွန်တော်တို့ခန္ဓာဆောင်ရတာဖြစ်ပါတယ်။ဒါကိုကြည့်ချင်းအပြင်ကျွန်တော်တို့ရဲ့ဒီဆောင်ရွက်ချက်တွေကိုဒါသိနိုင်မှာဖြစ်ပါတယ်။ဒါတွေကတော့ကျွန်တော်တို့ဖွဲ့စည်းပုံနဲ့ပတ်သက်ပြီးရဲ့ရောက်ကြတာဖြစ်ပါလေ။ဒါနဲ့ပတ်သက်ပြီးတော့ကြလဲဒီအနောက်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌတမတော်ကာဝတီချုပ်အနေနဲ့လည်းကျွန်တော်တို့ရည်မှန်းချက်တွေကျွန်တော်တို့ဘယ်လိုရည်မှန်းထားတယ်ရေရှည်အနာနဲ့ပတ်သက်ပြီးရေရှည်တာဝန်ယူပြီးဆောင်ရွက်မှာမဟုတ်တဲ့အကြောင်းတွေကိုပြောပြဖြစ်ပါတယ်အခုနောက်မေကွန်းနဲ့ပတ်သက်ပြီးကြဒီအစိုးရရဲ့လှုပ်ဆောင်ချက်တွေနဲ့ပတ်သက်ပြီး road map အားချက်နဲ့ကျွန်တော်တို့ဆောင်ရွက်လျက်ရှိပါတယ်ဒါ့အပြင်ပြည်သူလူထုကိုကျွန်တော်တို့ရှင်းရှင်းလင်းလင်းသိရနိုင်အောင်ဆိုမလို့ဒါနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့အစည်းအဝေးတွေနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီမှာဘာတွေပြောသွားတယ်ဆိုတာကိုကျွန်တော်တို့ဒါသတင်းထုတ်ပြန်ပေးလျက်ရှိတယ်အစည်းအဝေးလုံတိုင်းမှာသတင်းထုတ်ပြန်ပေးလျက်ရှိတယ်ဒါ့အပြင်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့အစိုးရအဖွဲ့ဘာနော်ဘာတွေလှုပ်ဆောင်နေတယ်ဘယ်လိုတွေဆွေးနွေးခဲ့ကြတယ်ဆိုတာလည်းသ
ကျွန်တော်တရေထုတ်ပြန်ပြီးလေရှိတယ်။တရေထုတ်ပြန်တာမှကျွန်တော်တို့အနေနဲ့အစီအမံအုပ်ချုပ်ရေးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေနဲ့နော်အာအားကြောင်းဘာကြောင်းဘာကြောင်းနေလို့တော့မကျွန်တော်ရဲ့ like ကိုအရင်အားတွေကိုကျွန်တော်ပေးစဲမှာပြန်ရှာကြည့်လိုက်ကျွန်တော်ပြောခဲ့တယ်ကိုဗစ်ကာလမှာပတ်စံတွေကိုပြည်သူလူထုကိုအာဏာသိမ်းပြီးခင်ဗျားတို့ကငြိမ်လိုက်ကြည့်ခုနှစ်ရက်နေရှင်းရင်းမှာငြိမ်လိုက်ကြည့်ကိုဗစ်ဘာညာလူထုတွေငတ်နေတယ်ဆိုပြီးတော့မျက်ရည်ချူပြီးတော့တသိန်းစီဝေဖို့အစီအစဉ်ရှိတယ်ဒါပေမဲ့ဒီတက်မတော်အစိုးရတက်လာရင်လေသမားကြီးလေသမားကြီးတွေကိုပြပစီစီလှုပ်ပေးဖို့ရှိတယ်မှန်မှန်ကန်ကန်လှုပ်ပေးဖို့ရှိတယ်ကျွန်တော်ကြိုသိထားတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကမြေခွေးကမြေခွေးလိုပဲဆက်ဆံပါပဲလရကလရလိုပဲပြန်ပါပဲကြားကြားလိုပဲကြိုက်ပါပဲချင်းသေးကချင်းသေးလိုပဲဟိမ့်ပါပဲအဲ့တော့ကျွန်တော်တို့ပြောချင်တဲ့အခြေအနေကျွန်တော်တို့ပြောချင်တဲ့အတိုင်းအတာတစ်ခုကိုကျွန်တော်တို့ပြန်သွားကြမယ်အဲ့ဒါဘာလဲဆိုတော့တကယ်လို့မြန်ကျွန်တော်တို့နိုင်ငံရဲ့အချုပ်အခြာအာဏာအရအမျိုးသားလုံခြုံရေးကာကွယ်ရေးအရဆိုတော့ကျွန်တော်တို့နိုင်ငံကိုဘယ်အမေရိကန်တွေကလာပြီးတော့မရင်းကျင့်နေလို့လဲဘယ်အမေရိကန်တွေကဖာခန်းဖွင့်လာလို့လဲဟုတ်ပြီနော်နောက်တော့ဘယ် UA ကUN ကလာပြီးတော့မှမာဆက်တွေဖွင့်လာလို့လဲ KDB တွေဖွင့်လာလို့လဲကျွန်တော်တို့ KDB မာဆက်ဆိုတာကဟိုအာ50ရာခိုင်နှုန်းကိုလေ့လာပါပိုင်ဆိုင်မှုတွေရဲ့50ရာခိုင်နှုန်းကိုလေ့လာပါဘယ်ဒေသတွေမှာအများဆုံးဆိုတာလေ့လာကြပါဒါလေးကျွန်တော်တို့ခုပြောခြင်းလဲဆိုလိုချင်တာကအမျိုးသားအကျိုးစီးပွားအတွက်ကာကွယ်လုံခြုံဖို့ဆိုတော့ဒါဆိုအမျိုးသားအကျိုးစီးပွားအတွက်ကိုတကယ်ကာကွယ်ခဲ့မယ်ဆိုရင်မင်းအောင်လှိုင်တို့အုပ်စုကဥပိုင်ကပိုင်တဲ့ဟောတော့စက်ရုံအလုံးယုံတွေပိုင်ဆိုင်မှုအားလုံးကိုဒေါ်စုလက်တဲကိုငကိုတဲကအမျိုးသားရင်ကြားစီလို့ပြောတဲ့ကသဘောထားကြီးကြီးနဲ့ပြန်အပ်ပေးလိုက်လေပြည်သူဗန္ဒာငွေပြစ်ထားပေးလိုက်လေဖေးဖို့တွေကမပြောဘူးတတိရှိရင်မင်းငါရှိကိုလာခဲ့မင်းကငါစောင့်နေမယ်တိမ်မိုင်လို့ရှိရင်ငါရောက်ပေးတယ်လက်လက်ချင်း9ယောက်ပေးတယ်ဓားပါရင်3ယောက်ပေးတယ်ငါဘာကောင်လဲဆိုတာစုံစမ်းလို့မင်းကပြောတာပြီအာချောင်းနေတာမဟုတ်ဘူးအကောက်ပုံးနဲ့လာမချင်းနဲ့မချမ်းအမှနဖူးမှကြည့်လိုက်မကြည့်နဖူးကိုတေချာကြည့်နော်အဲနဖူးကိုတေချာကြည့်ဟုတ်တခြားမှမချုပ်တာဘူးအမှကြည့်လိုက်ဟလာရထားဘောက9ခါကြာခဲ့ပြီရထားဘောက9ခါကြာခဲ့တွဲကြတဲ့ကို3ခါကြာခဲ့ပြီဆိုင်ခဲ9ခါမောက်ခဲ့ပြီနော်တိတ်ကြောက်တဲ့ကောင်တွေမှဒီကောင်မပေါဘူးမကြောက်လို့ပြောနေတာနော်ငါတို့မင်းတို့လောက်ကြံလို့သေသွားမယ်ဆိုလဲပြည်သူနားလေသွားရင်ပြည်သူတွေတက်ကြွလာလို့ဒီတော်လန်ရေးကိုသွားမယ်ဆိုရင်ကျင့်ရတယ်ငါတို့သေပြောတယ်နော်အဲ့တော့ဆိုလိုချင်တဲ့သဘောတရားတစ်ခုကကျွန်တော်တို့ရဲ့ဟလာဒေါ်အောင်ဆန်းစုကြည်ဘာညာပေါ့ဗျာကျွန်တော်တို့ကအဲ့ဒါတွေကိုခဏမေးလူလူတော်လန်ရေးလူလူဒေါ်အောင်ဆန်းစုကြည်မရှိလဲကျွန်တော်တို့ဖိနေနေပါတယ်ဒေါ်အောင်ဆန်းစုကြည်ရှိရင်တော့ဒီလောက်ဖိနေနေတာဒေါ်အောင်ဆန်းစုကြည်မရှိခဲ့ရင်ကျွန်တော်တို့ဘဝတွေခွေးထက်ဖြစ်ဖို့ပဲရှိရောတယ်ကျွန်တော်တို့ကဒေါ်အောင်ဆန်းစုကြည်မျက်နှာကိုကြည့်နေတာမဟုတ်ဘူးလူတွေရဲ့တော်လန်ရေးကိုလက်ခံနေတဲ့လူတွေရဲ့တော်လန်ရေးကိုဆက်သွားနေရမယ်ဆိုတဲ့ဟာကိုတွန်းတိုက်နေတာအာနာယူတဲ့ကောင်တွေကတော့ဒီလိုပြောဆိုမှုတွေကိုဘယ်လက်ခံမလို့အာနာထိန်းနေဆိုတဲ့အနောက်ရဲ့နောက်ွယ်မှာတစ်နှစ်လားနှစ်နှစ်လားဖွဲ့စည်းပုံအခြေခံဥပဒေကနှစ်နှစ်ထိန်းလို့ရတယ်ဆိုရင်အဲ့နှစ်နှစ်တွင်းမှာဘာတွေဖြစ်လာမလဲအဲ့နှစ်နှစ်ပြီးသွားရင်ရောဘာတွေဆက်ဖြစ်မလဲခင်ဗျားတို့ဖွဲ့စည်းပုံအခြေခံဥပဒေကိုဘယ်ချိန်မှပြင်ပေးမှာလဲပုံမှန်59စလုံးကိုခင်ဗျားတို့ပြင်ချင်းမပြင်ချင်းကခင်ဗျားတို့လို့ကျွန်တော်တို့လက်ခံနေနှင်းစီကြော်မြစ်ကိုနှင်းစီကြော်မြစ်ကိုစပြီးတော့အစာဖော်ခဲ့တာလဲကျွန်တော်ပဲနှင်းစီကြော်မြစ်ပတ်စံနေနဲ့လုပ်နေတာလဲဒီတိုင်းပဲကျွန်တော်တို့ကအားလုံးကိုသိနေတယ်ခင်ဗျားတို့ကဝိုင်းကြီးပပတ်ဒူဝေလိန်နေတာလဲသိတယ်ဒါဆိုနှင်းစီကြော်မြစ်ထောင်ကြွားတော့မှာပါသူ့ပါတီဝင်တွေမဲဆွဲနေတဲ့ကိစ္စကိုခင်ဗျားတို့ဘာလို့မတားခဲ့တာလဲနိုင်ငံတော်လုံခြုံရေးအရာဆိုရင်နိုင်ငံတော်အမျိုးသားအကျိုးစီးပွားနဲ့ရေရှည်တည်တဲ့ပါတီစုံဒီမိုကရေစီအစနစ်ကိုတကယ်လိုက်နာပါဆိုကျွန်တော်မှအချက်လက်တွေရှိလို့ခင်ဗျားတို့ကျွန်တော်ပြောနေတာခမားတို့ကျွန်တော်မှအချက်လက်တွေရှိလို့တောင်းဆိုနေတာခမားတို့မှကျွန်တော်အချက်လက်တွေရှိလို့ပြောပြနေတာကျွန်တော်တို့ကဖင်ရားပြီးလမ်းပေါ်ထွက်ချင်တဲ့အကောင်တကောင်မှမရှိဘူးကျွန်တော်ကဒီ2021ရွေးကောက်ပွဲပြီးသွားရင်တို့အစိုးရဖွဲ့နိုင်ရင်ကျွန်တော်တို့ကဖယ်ဒရယ်ကိစ္စကိုသွားဖို့အတွက်တိုင်းရင်းသားတွေအရေးကိုဆောင်ရွက်ဖို့အတွက်အားစိုက်ထားပြီးသားကျွန်တော်တို့ကဖယ်ဒရယ်မူကိုသွားချင်တာဖွဲ့စည်းပုံကိုဖျက်နိုင်တာဖယ်ဒရယ်မူကိုယ်ပိုင်ရွေးဆဲနိုင်တဲ့ဖွဲ့တယ်မူအဲ့ဒါကိုတိုင်းရင်းသားလက်ခံပြီးတော့ဗမာတွေအားပေးလို့ရှိရင်ဖွဲ့တယ်ဒီမိုကရေစီကိုသွားလို့ရတယ်ဒီဖွဲ့စည်းပုံအခြေခံဥပဒေကလည်းဘာမှမဆိုင်ဘူးနော်အဲ့တော့နည်းနည်းလေးနားထောင်ပေးပါအကြောင်းအရာအသေးစိတ်ကနေစပြီးကျွန်တော်တို့ရေးခဲ့တာဖြစ်ပါတယ်ကျွန်တော်မိကွန်းတစ်ခုချင်တာကဒီမိုကရေစီခက်လို့ပြောခဲ့တဲ့လွန်ခဲ့တဲ့9နှစ်တာကာလအတွင်းမှာနိုင်ငံတော်အစိုးရနဲ့ခုနပြောတဲ့မ
ဝါဒတွေကိုချမှတ်ပေးမဲ့ policy maker များအနေနဲ့ခုတက်မတော်ရဲ့တက်မတော်ဆိုတဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့လုံဆောင်ချက်တွေအစိုးရကဘာတွေဆက်လုပ်သွားမယ်ဘာတွေဆွေးနွေးကြတယ်လုံဆောင်ချက်တွေရဲ့အများကြီးကျွန်တော်မပြောဘူးပုံပုံပုံတဘောတကယ်ထုတ်ပြန်ခဲ့တယ်ဆိုရင်ကျွန်တော်ပြခုပြည်သူလူထုကိုကျွန်တော်တို့ကအစိုးရဘာတွေလုပ်မယ်ဘာတွေလုပ်နေတယ်ကောင်စီဘာတွေလုပ်နေတယ်ဘာတွေလုပ်မယ်ကျွန်တော်တို့ဘယ်မူဝါဒနဲ့ပြောမယ်ဆိုတာကိုကျွန်တော်တို့အပတ်စဉ်အပတ်စဉ်အစည်းအဝေးတိုင်းမှာအသေးစိတ်ပြောသမျှကိုကျွန်တော်တို့ခုပြောချင်တာဒေါ်ဆန်းစုကြည်ကိုကျွန်တော်တို့တောင်းဆိုခဲ့တယ်အမျိုးမျိုးလည်းပြောခဲ့တယ်ပိုးစိုးပတ်ဆက်လည်းနှိပ်ကုတ်ခဲ့တယ်ကျွန်တော်တို့လည်းထောင်သုံးကျင်ချခဲ့တယ်ဒါပေမဲ့မမုံဘူးအာနာရန်တရားချုပ်ကင်မှုအာနာရန်တရားရက်တည်မှုအာနာရှင်တွေရဲ့သွားနေတဲ့လမ်းကြောင်းမှာဒီမိုကရေစီကိုဘာမှနားမလဲတဲ့စောက်ပိန်းနေအုပ်စုရဲ့เนาะစောက်ပိန်းနေအုပ်စုရဲ့စေသိန်းသားသိန်း30စားပြီးဘာစောက်လုံးမလုပ်တဲ့တခိုးဝင်ကြီးတွေရဲ့အဲ့လိုအခြေအနေမျိုးမှာနိုင်ငံတော်ကိုဘယ်လိုတိဆောက်ကြမလဲနိုင်ငံတော်ကိုဘယ်လိုတိဆောက်ကြမလဲကျွန်တော်ပြောတာရှင်းရှင်းလေးเนาะနည်းနည်းလေးပဲပြန်တွေးလိုက်ဒေါ်လဲလဲမော်လို့မှားတယ်ထောင်ချတယ်မင်းမျိုးတို့မှားတယ်ထောင်ချတယ်အေပောင်ရှိုးတို့မှားတယ်ရှော့ချတယ်ဒါဒေါ်ဆန်းစုကြည်ရဲ့လုံနိုင်တဲ့ဘောင်တွေကနေပြီးတော့သွားတာကျွန်တော်ပြောချင်တာအာနာရန်တရား2008ဖွဲ့စည်းပုံအခြေခံဥပဒေကချွန်းနေပြီးတော့ရဲ့အဝင်ဝိုင်းကကျုံကျွန်တော်တို့ကစင်ကြီးကအဲ့ဒီကိုဝင်ဖို့အတွက်ဒီမှာချွန်းနဲ့ညှိသွားတော့အဲ့ဒီကိုပဲဝင်ရတာအဲ့ဒါကြောင့်ဘူးအာနာသိမ်းတာကျွန်တော်စကားကိုအခြေခံပြီးသားနောက်တကြားမင်းတက်အဲ့လိုဆောက်ချိုးချိုးဝင်ရမယ်ဆိုတဲ့အသည့်ပဲဒါဆိုဒေါ်ဆန်းစုကြည်ကနေကျေကျုပ်ကနေကြောက်လာပြီးတော့ဒီလွတ်တော်တဲ့ဝင်တဲ့အစိုးရအဖွဲ့တွေမှာအသွင်ပြောင်းနေရယူထားတဲ့ခွေးသရောင်စားများဗနဲ့ရောက်ရှိတယ်လေတကယ်ဆိုလို့ရှိုးတကယ်ဒီမိုကရေစီအစ်စ်နောက်ဆုံးဒီမိုကရေစီနည်းနည်းလေးတူရင်တော့မှကာကွယ်ရေးဝင်ကြီးဌာနပြည်ထရေးဝင်ကြီးဌာနတွေတခုလောက်ပဲကျွန်တော်တို့လူလူလက်ထဲကိုအပ်ပေးပါခင်ဗျားတို့ဒီရဲတပ်ဖွဲ့တွေရဲတပ်ဖွဲ့တွေအားလုံးက80ရာခိုင်နှုန်းကအခုရခိုင်ကိုတွားပြီးတော့သူကစစ်ပြေငိမ့်နေဆိုတဲ့ကိစ္စကအာနာသိမ့်ဖို့အတွက်အဲ့ဒီရဲတွေကိုအသုံးချခြင်းလို့ဒါကိုလည်းကျွန်တော်တို့ရခိုင်တွေနားလည်မယ်လို့ထင်တယ်ဆရာတော်တွေလည်းရှိပါတယ်ကျွန်တော်တို့ရခိုင်ကဆရာတော်တွေလည်းရှိပါတယ်အဲ့တော့ကျွန်တော်တို့ပြောချင်တာက AO သူကအပြစ်ခတ်ခဏရက်ဆဲလိုက်တယ်အဲ့ဒီကနေပြီးတော့လုံခြုံရေးအားတွေကိုဒီဘက်မှာအသုံးချတယ်ဒါဆိုပြည်ရေးဌာနမှာအသွင်ပြောင်းထားတဲ့84ရောက်လို့ပထမ2018ခုနှစ်မှာနောက်ဆုံးမှာ84ရောက်အဲ့ဒီ84ရောက်မတိုင်ခင်ဦးသိန်းစိန်အစိုးရလို့ပြောတယ်အဲ့ဒီပြောင်းကြီးအစိုးရမှာဗနရောက်ကအသွင်ယူပြီးတော့ဘယ်နေရာမှာရက်တည်နေလဲကျွန်တော်ပြောချင်တာကျွန်တော်မေးချင်တာကျွန်တော်တို့ကလူထုကိုမိုင်းနေမခံမိအောင်လို့မိုင်းနေမတိုက်မိအောင်လို့ကျွန်တော်အေးအေးဆေးဆေးရှင်းပြတာတခါတလေရကြရင်ကျွန်တော်တို့ကတော့မိုက်ရိုင်းတယ်လူမိုက်ဆိုတာတော့မိုက်ရိုင်းပါပဲလူဆိုးဆိုတာတော့မိုက်ရိုင်းပါပဲဒါမင်းကျွန်တော်တို့မယုံပါဘူးကျွန်တော်တို့လမ်းပေါ်မှာလည်းမိုက်လာပြီးပြီးတေကံကြုံရမဲ့အဆင့်စင်တွေလည်းများခဲ့ပြီးပြီဒါမင်းကကျွန်တော်တို့ရဲ့မသေးဆုံးခင်ကာလမှာကျွန်တော်တို့လူထုတွေတက်ကြွနေတဲ့အချိန်မှာကျွန်တော်တို့လူထုနားလည်အောင်တော့ကျွန်တော်ရှင်းပြခဲ့ရမှာပဲဒီကောင်တွေရဲ့မှိုင်းတိုက်ဝါဒဖြန့်မှုတွေဒီ Facebook ပေါ်ကနေဆိုအကောက်ပုံးအကောက်တူတွေနဲ့ဒေါ်အောင်ဆန်းစုကြည် location တွေပြ analytics စိတ်လေးတွေကပ်ပြီးတော့စောက်ကြီးစောက်ကြဲပြောပြီးနှစ်ဖက်ရန်တိုက်ပေးတဲ့ကောင်တွေ cypher ခင်ဗျားတို့အဲ့ဒါကြောင့်ပြောတာနော်cypher ကိုပြောတာအဲ့တော့ဆုံးတော့ကျွန်တော်ပြောခဲ့လို့နည်းနည်းလေးပြန်သားပါလို့ပြန်ရှိပါတယ်ဒါဒီပွင့်လင်းမြင်သာမှုပြည်သူကိုလေးစားတံပိုးထားခြင်းနေရပြယုတ်ဖြစ်တယ်လို့ကျွန်တော်ပြောချင်ပါတယ်နောက်တစ်ခုတော့ကျွန်တော်တို့အစိုးရရဲ့ငြိမ်းချမ်းရေးဆောင်ရွက်ချက်ပေါ့နော်အစိုးရရဲ့ငြိမ်းချမ်းရေးဆောင်ရွက်ချက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေနဲ့ဒါအဖွဲ့ပုံဖွဲ့ဖွဲ့စည်းပါမယ်ပထမအဖွဲ့ဒီအမျိုးသားစီလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုဘဟုကော်မတီဖြစ်ပါတယ် National Solidarity and Peace Making Central Committee ဖြစ်ပါတယ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌကိုယ်တိုင်ဦးဆောင်ပြီးတော့ကြစီမံအုပ်ချုပ်ရေးကောင်စီအဖွဲ့ဝင်များနဲ့ဒါလိုအပ်တဲ့သူများနဲ့ကျွန်တော်တို့ဖွဲ့စည်းသွားမှာဖြစ်ပါတယ်အဓိကတော့ဒီမူဝါဒပေးတာတွေဥဆောင်လမ်းညွှန်မှုပြုတာတွေကိုကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်ပါတယ်ဒုတိယအဖွဲ့အမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုလုပ်ငန်းကော်မတီ National Solidarity and Peace Making Working Committee ကျွန်တော်တို့ဖွဲ့ပါမယ်ဒီမှာတော့
ကျွန်တော်တို့ဒုတိယတမတော်ကာဝေးဥချုပ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဒုတိယဥက္ကဋ္ဌဦးစီးပြီးတော့ကြဒါကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်ပါတယ်အဓိကအဖြစ်ကျွန်တော်တို့အနေနဲ့ဒါလုံဆောင်လာနိုင်ပြီးတော့ကြကြမြန်မာနိုင်ငံကိုကျွန်တော်တို့နိုင်ငံကိုအခြေအနေတိုင်းတာတစ်ခုထိတိုးတက်အောင်ခုမြင်နေရတဲ့ပေါ့ဗျာအနည်းဆုံးအားလျောင်းပြခုမြင်နေရတဲ့ခုမြင်နေရတဲ့ဒီကျွန်တော်လုံနေတဲ့အဆောက်အဦကျွန်တော်တင်းတရချင်းပဲလုံနေရအဆောက်အဦကရှာပြီးဒီနေပြူတော်ဆိုတဲ့ဟာရန်ကုန်မန္တလေးအဝေးဒီလမ်းပါကြီးဆိုတဲ့ဟာတွေဖြစ်ပေါ်လာအောင်ကျွန်တော်ဒီလိုမျိုးအခြေအနေကနေတိဆောက်လာတာဖြစ်ပါတယ်ဒီနေ့ဒီလိုမျိုးအခြေအနေမျိုးမဟုတ်တော့ပါဘူးယခင်ကရက်တိုင်ကျွန်တော်မှဘောနော်ရှိပြီးသားဖြစ်တဲ့အခြေခံအဆောက်အဦရှိပြီးဖြစ်ပါတယ်ဒီပေါ်မှာဒါဒီလူလူနဲ့အတူဥပောင်းပါဝင်ပြီးတော့ကြဥပောင်းလက်တွဲပြီးကျွန်တော်တို့ဒါပုံမူတိုးတက်အောင်ဆောင်ရွက်ပါမှာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကျေးဇူးပါခင်ဗျာဟုတ်ကျွန်တော် Scanner Bridge Channel ကဖုန်းတော့ပါခင်ဗျာကျွန်တော်မေးခွန်းနဲ့တော့ဖုန်းမေးခွန်းပြုဒီလူလူကဟောနော်ဒီလူလူကဖတ်ရမယ်ကြည့်ရမယ်ဆိုတော့လည်းဒီလူလူကိုအထင်သေးတာလို့ပဲမြင်တာပေါ့လေကျွန်တော်တို့နိုင်ငံရဲ့စတုတ္ထမန္တန်ရည်တည်ချက်ဟိုအာညဉ့်ညမ်းစွာနေထိုင်လို့တဲ့နိုင်ငံတော်ပေါ်မှာစေတနာစစ်မှန်တဲ့ပြည်သူလူထုကသူ့အတော်ဆုံးဖြတ်ပါလိမ့်မယ်သူ့အတော်ကောက်ချက်ချပါလိမ့်မယ်ပြည်သားပြောကြတာမရှိပါဘူးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါဘုရားကျွန်တော်မြန်မာနေရှင်ရဲ့ပို့တင်ကတလောက်ဆိုရပါကြီးအားလုံးနည်းနည်းကုသရှိနဝဒအာနာအဲ့တော့မော်လမြိုင်ဖြစ်စဉ်ဖြစ်ပါတယ်ဘို့အချိုးချာနာလက်လွတ်ဆုံးသွားတော့မြေအရေးပေါ်အခြေအနေပေါ်ပေါက်လာတိုးတော့အော်ပါလို့ပဲချမ်းပြီးတော့ဖြုတ်ခွဲတာမျိုးကျမတို့လက်ခံတယ်ဒီအရက်ထဲကတာမန်လူတွေလုတ်တယ်လို့မျိုးပေါ့ရဲဝှစ်ဆုံခွစ်ထားပြီးတော့လောက်လေးဘွားနဲ့ဖြစ်တာဟာတရားဥပဒေနဲ့ညီသလားပေါ့နော်ဘို့ချိုးအဲ့ဒါကိုလည်းဖြေပေးပါရှင့်လောက်လေးဘွားနဲ့ပြစ်တာကိုတော့တရားဥပဒေနဲ့ညီမညီကျွန်တော်လည်းဆုံးဖြတ်မပေးနိုင်ဘူးဘာလို့ဆုံးဖြတ်မပေးနိုင်လို့ဆိုတော့ကြခုနပြောတဲ့ဟာပေါ့နော်ရတဖို့ဝင်အနေနဲ့ခုနပြောတဲ့ရေနဲ့ဖျန်းရမယ်လို့နဘတ်တုံနဲ့ကသူ့ကိုပေါ့နော်မောင်းနေဒီကနေဒီခဲနဲ့ထုခဲနဲ့ထုတာတော့သူကလည်းနဘတ်တုံနဲ့တော့ပါပြီးဆင်းရိုက်လို့မဖြစ်နိုင်ဘူးလို့ကျွန်တော်မြင်တယ်နဘတ်တုံနဲ့ဆင်းရိုက်လို့မဖြစ်နိုင်ဘူးလို့မြင်တယ်ခုနပြောတဲ့ဒီလောက်လေးကွာနဲ့ပြန်ပစ်တယ်ဆိုတာဒီလဲသူ့မှာဒေသန္တရသုံးဆွဲနိုင်အောင်လို့ရခင်ကအတိုင်းလှုပ်ထားတဲ့ဟာတွေဖြစ်ပါအဲ့အဲ့ကွင်းရှိပါသလားရှင်အဲ့လောက်လေးရဲတပ်ဖွဲ့အနေနဲ့လေးကွာပိုင်ခွင့်ရှိသလားကျွန်မအဲ့ဒါကိုသိချင်တာပါလေးကွာပိုင်ခွင့်ရှိလားတော့ရဲတပ်ဖွဲ့ဝင်အနေနဲ့နော်တနက်နဲ့မပြည့်ချင်လို့သူ့ကိုယ်သူကာကွယ်တဲ့အနေနဲ့တော့သူ့ရဲ့အယူဆရတော့ပိုင်ခွင့်ရှိတယ်ဥပဒေပြဋ္ဌာန်းချက်မှာတော့ရဲတပ်ဖွဲ့ဝင်များသည်လောက်လေးကွာပိုင်ခွင့်မရှိဘူးလို့တော့ကျွန်တော်လည်းမမြင်ပါဘူးဟုတ်ကဲ့ရပါပြီကျေးဇူးတင်ပါနောက်လူအလက်ပေးပါကျွန်တော်ပြန်လက်ပေးပါအခုလေးပါနေပြီးတော့မှဒီပြစ်ခတ်ခံခဲ့ရတဲ့မများသက်သက်ခံရဲ့ဥကောင်းအောင်ပေါ့နော်အဲပြစ်လိုက်တဲ့ကြီးစံအရာဘာကြီးစံဖြစ်တယ်လို့ဘုကျုံတို့တရားဝင်ပြောထားပါတယ်တက်မလို့သတင်းမှန်ပြန်ကြားရေးဖွင့်ပါလေဒါပေမဲ့ဆေးရုံကဆရာဝန်တွေကိုကျမတို့ဆက်တယ်မရောဘာကြည်တန်ဖြစ်တယ်လို့ကျွန်တော်သတင်းမှန်ပြန်ကြားရေးဖွင့်ရထုတ်တာရှိတာတက်မလို့သတင်းမှန်ဟုတ်ကဲ့မထုတ်နဲ့ရပါတယ်ဒါပေမဲ့ကျမရောဘာကြည်တန်နဲ့ဖြစ်တယ်လို့ကျမကြားမိလို့ပါဆိုတော့အခုဆေးရုံမှာပေါ့နော်ဆရာဝန်တွေကိုကျမတို့မေးကြည့်တဲ့အခါမှာဒါဟာအသက်ကိုချိန်ချောက်လောက်တဲ့အဲ့တော့အားလုံးကိုကျေးဇူးတင်တယ်ဗျအားလုံးကိုကျေးဇူးတင်တယ်ကျွန်တော်ရှင်းပြခြင်းတဲ့အတိုင်းအတာတစ်ခုကတော့စောတော့ပြောသလိုပေါ့ဒီသတင်းစာရှင်းလင်းပွဲဘာကြောင့်လှုပ်ခဲ့ရလဲဆိုတဲ့ဟာကိုပြန်ပြောပြခြင်းတဲ့အဲ့လိုစောတော့က2015ရွေးကောက်ပွဲနိုင်ဝါးရဲကစပြီးတော့ NLD lobby ပါလို့ပြောတဲ့ကောင်တွေ NLD ကိုလေးစားပါတယ်ဆိုတဲ့ NLD ကိုအားပေးပါတယ်ဆိုတဲ့လူတွေအကုန်လုံးကလူထုကိုမှိုင်းတိုက်ထားတယ်ဖုန်းကြီးတွေနဲ့ဒီကျွန်တော်တို့လူထုကြားမှာရန်တိုက်ထားပြီးတယ်လူထုကိုအမြင်မှအထင်မှအောင်ဝေဝါအောင်လုပ်ခဲ့ကြတယ်ဆိုင်ရုံကတချို့မင်းကလေးတွေဆိုလို့ရှိရင်ကြံ့ခိုင်ကိုမဲပေးခဲ့တဲ့လူတွေရှိပါတယ် NLD ကိုမဲပေးတဲ့အုပ်စုကတော့များပါတယ်သူတို့ကိုကျွန်တော်ယနေ့မေးတဲ့အခါကျတော့ဘာဖြစ်လို့ညင်တို့လမ်းပေါ်ထွက်ကြလဲဆိုတော့အာနာရှင်စနစ်ကိုမကြိုက်လို့တဲ့ကြံ့ခိုင်ကိုဘာဖြစ်လို့မဲပေးခဲ့တာလဲလို့ပြီးတော့ NLD ကလူတော်တော်များများကိုစောင့်မြစ်ကတ်လို့တဲ့ဒါဆိုကျွန်တော်တို့ကလမ်းကြောင်းချင်းတူသွားပြီအာနာရှင်ကိုဘယ်သူမှမကြိုက်ဘူးကျန်းခိုင်ယူပဲမဲပေးပေးမိုးဘွားတကြားမဲမဲပေးပေးခွေးပါတီနွားပါတီပဲမဲပေးခဲ့ပေးခဲ့အာနာရှင်စနစ်ကိုဘယ်သူမှမကြိုက်ကြဘူးအဲ့တော့ယုတ်တိတန်ကြီးမတန်ကြီးယုတ်တိရှိမရှိဆိုတာလူလူကစဉ်းစားဖို့လိုတယ်
ကျွန်တော်စက်ရုံမှာရှိတဲ့ကလေးမလေးတွေကိုနော်အင်တာဗျူးပြီးသားကျွန်တော်မှအကုန်လုံးရှိပြီးသားညီတို့ကြမ်းခံရေးကိုဘာဖြစ်လို့မဲပေးခဲ့လဲ NLD ကဆိုတော့လုံပြတဲ့လူတွေကိုမကျင်တဲ့လို့သူတို့ကြမ်းခံရေးကိုမဲပေးခဲ့တယ်မနိုင်မလဲသိတယ်စောင်းမဲကတ်လို့ကြမ်းခံရေးလို့ဩခဲ့တယ်ဆိုလိုချင်တာကအနေနဲ့အရရမှာရှိခဲ့တဲ့ NLD နဲ့ကြမ်းခံရေးရဲ့ပြိုင်ဆိုင်မှုကကျွန်တော်တို့ဘကိုးရဲ့မန္တလေးရဲ့အနေအထားတွေအများကြီးမှာရှိခဲ့တယ်ဗောဗျာကြမ်းခံရေးအုပ်စုကလည်းအော်မဲပေးရွေးချယ်ဖို့အတွက်မဲဆွဲကာလာမှာအုံအုံကြွကြွဖြစ်ခဲ့တယ်။ NLD ကလည်းအုံအုံကြွကြွဖြစ်ခဲ့တယ်။ဘကိုးမြို့မှာဆိုလို့ရှိရင်ကိုပြတောင်ကိုကြီးတေမှာကြောက်လို့တော့မှကျွန်တော်တို့မှလိုင်းပေါ်နေဆဲရတယ်နှစ်ဖက်လုံး။အဲ့တော့ဒီလိုယနေ့လူတုတော်လန်ရေးမှာကြမ်းခိုင်ရေးပါတီလည်းအားများခဲ့တယ်လို့ယူဆခဲ့တယ်။အဲ့ဒီအဖွဲ့စည်းကြီးကဒီကျွန်တော်တို့စစ်အာဏာရှင်တော်လန်ရေးစနစ်မှာ80ရာခိုင်နှုန်းပါလာတာဘာကြောက်လဲ။ကျန်းခိုင်ရေးပါတီမဲဆွဲတော်ကလမ်းပေါ်ထွက်ခဲ့တဲ့လူတွေအားလုံးကဒီလူမှုတော်လှန်ရေးမှာပူးပေါင်းပါဝင်လာတာဘာကြောက်လဲကျွန်တော်တို့ကအာဏာရှင်စနစ်ကိုမကြိုက်ဘူးအာဏာရှင်ရဲ့ရန်တရားကိုမကြိုက်ဘူးအာဏာရှင်ရဲ့အုပ်ချုပ်မှုကိုမကြိုက်ဘူးအာဏာရှင်ရဲ့ချုပ်ကန်မှုကိုမကြိုက်ဘူးလွတ်လပ်တဲ့ဒီမိုကရေစီလွတ်လပ်တဲ့အဖွဲ့အစည်းဖြစ်ချင်တာဒါဆိုလို့ချင်းဒီမိုကရေစီအမျိုးသားရေးပါဘာညာပြောရင်ကျွန်တော်တို့ပြည်ရဲ့ဝင်ကြီးဌာနတော်မှာပြည်သူလူထုအုပ်ချုပ်ခဲ့တဲ့အစိုးရရဲ့လက်ထက်ကိုအပ်ပေးခဲ့ဘူးလို့လားအမျိုးသားအကျိုးစီးပွားလို့ပြောတဲ့လမ်းပြမေးခွန်း9ချက်ပဲပြော10ချက်ပဲပြော18ချက်အချက်တသိန်းလဲပြောခဲ့ပါဘယ်မအေးလို့မှနေဝင်းရစားပြီးယနေ့အချိန်ထိတိုင်းပြည်ကိုရောင်းစားပါမယ်ဆိုပြီးကျွန်တော်အမြဲတမ်းပြောခဲ့တဲ့ကိစ္စတစ်ခုချင်းတိုင်းပြည်ကိုရောင်းစားပါမယ်ဆိုပြီးတော့တတ်လာတဲ့အစိုးရမရှိခဲ့ဘူးကျွန်တော်ဆိုလိုချင်တာတော်အောင်ဆန်းစုကြည်တယောက်တည်းရုံတို့ကိုယ်တိုင်လူထုကိုနားလည်အောင်ကျွန်တော်တို့ရှင်းပြတယ်လူထုကိုနားလည်အောင်ကျွန်တော်တို့တဲ့မဲ့ပေးတယ်လူထုကိုတက်ကြွလာအောင်ကျွန်တော်နှိုးဆွပေးတယ်ဒါပဲအဲ့တော့ကျွန်တော်တို့ပြောချင်တဲ့အနေအထားတစ်ခုကဘာလဲဆိုတော့လူထုကမဝေဝါးဘူးပဲကျွန်တော်တို့ကအာဏာရှင်စနစ်ကြဆုံးရေး2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းရေးနော်ဒီမိုကရေစီရင်ဒီမိုကရေစီစံနှင်းတွေအညီဖယ်ရယ်ဥပဒေတရက်ပေါ်ပေါက်ရေးဒီမိုကရေစီစံငိမ်းစံချိန်စံညွှန်းတဲ့အညီနော်ဒီမိုကရေစီစံနှုန်းနဲ့အညီဖယ်ရယ်ဒီမိုကရေစီတိဆောက်ရေးเนาะစောနောကပြောတော့ဖန်စီခံခေါင်းဆောင်များအားလုံးချက်ချင်းပြန်လုပ်ပေးရေးဒါပဲကျွန်တော်တို့သွားမဲ့ location အဲ့ဒါပဲမတ်တပ်ကဒါပဲပွိုက်ကဒါပဲเนาะအဲ့တော့ဆိုလိုချင်တဲ့ဟာတွေကတော့ကျွန်တော်တို့တွေကွဲလဲဖို့မလိုဘူးဟိုမင်းအောင်လိုက်ဟိုအခုခုတနေ့ကတော့ကျွန်တော်တို့လှမ်းပြောတယ်ဟာလားအဒီရောသားဘာလို့အခုမန်လေးရအမတယောက်ဆိုသူ့ညမတွေအဖမ်းခံရတယ်အဖမ်းခံရတော့ဆိုလက်ဘူးဟိုသားဂျဘူးလက်ဦးတူနဲ့ထူဘာဖြစ်လဲညာပြည်အဲ့ဒါတွေအော်စရာမလိုဘူးမားနေတယ်ကျွန်တော်ခမားတို့ဗမာတော်လန်ရေးကိုကလမ်းဦးဆောင်ဦးပြပြုတ်နေတဲ့လူတွေအကုန်လုံးကဟိုလူထုနားနေအောင်ရှင်းပြကြပါလူထုနားနေအောင်လူထုလက်ခံနိုင်အောင်စူးစမ်းကြပါတက်မဲ့ပေးကြပါကျွန်တော်တို့အာချောင်ကြပါကျွန်တော်တို့မိုက်ရိုင်းပေးပါဒီကာလမှာခမားတို့ကနေနောက်တော့မှစတိတ်ကော်လန်ကြီးတွေပီနေကြီးတွေတိုက်ပုံမျိုးမျိုးတွေဝတ်ပြီးတော့စင်ပေါ်မှာပဲဟောဟောမီဒီယာမဲ့ပြပြကျွန်တော်ဘသူ့မှာစော်ကားလွန်းကျင်လွန်းလို့ဒီစကားပြောနေတာမဟုတ်ဘူးကျွန်တော်တို့ကမိုင်ရိုင်းတဲ့ရင်မိုင်ရိုင်းရမယ်ရုပ်မှန်တဲ့ရင်ရုပ်မှန်ရမယ်ကျွန်တော်တို့ကဒါလေးတွေကိုနားလည်အောင်ဒါကိုလက်ခံနိုင်အောင်လူထုကကိုယ့်ပေါ်ကိုကြီးညိုခြင်းမကြီးညိုခြင်းဆရာကြီးလှုပ်ချင်တယ်ဆိုရင်နောက်တစ်မှာစာအုပ်တွေရေးပေါက်ပွမ်းလေးစဲတွေပြောကြအဲ့တော့ကျွန်တော်တို့ကတမိုင်းရောတည်တယ်တမိုင်းလည်းတည်ခဲ့တယ်သွေးတွေလည်းမြေကြခဲ့တယ်ယနေ့အချိန်ထိတိုင်းပြည်ပေါ်မှာဖြစ်ပျက်နေတဲ့အခြေအနေဖြစ်ရမှန်အားလုံးကိုရက်တည်ဖို့အတွက်ကိုလူထုကိုဥဆောင်ပေးဖို့မလိုဘူးလူထုကိုလမ်းမှန်ပို့ပေးဖို့လိုတယ်လူထုအထိမနာအောင်ကာဝယ်ပေးဖို့အကြံဉာဏ်တွေတွားဖို့လိုတယ်လို့ကျွန်တော်အနေနဲ့တိုက်တွန်းရင်းနဲ့ညှိကုန်းချုပ်ပါတယ်ကျွန်တော်တို့ရဲ့တွန်လိုင်းရင်းနဲ့ပတ်သက်ပြီးကျွန်တော်အများနဲ့သုံးသပ်နေပါတယ်လူထုအထိမနာမဲ့နည်းတွေလူတို့အောင်မြင်မဲ့နီလန်းကိုကျွန်တော်တို့ရှာဖွေနေပါတယ်ဒီကောင်တွေက88နဲ့မတူညီတဲ့အချက်ကတော့တပေါင်းတစ်ခုမှအာနာယူပြီးတော့ကျွန်တော်တို့တွေကိုနေဘူးလှမ်းထုတ်နေတာဖြစ်ပါတယ်ကျွန်တော်တို့ကအဲ့ဒီနေဘူးလှမ်းထုတ်မှုကိုကျွန်တော်တို့အသားတွေအမဲခံပြီးတော့တမိုင်းကိုမှတ်တမ်းတင်ဖို့အားလုံးတက်ညီလက်ညီရှောင်လန်းကြပါစို့လို့ပြောကြရင်ညီကုန်းချုပ်ပါတယ်အဲ့တော့မကြခင်နိုင်ငံတကာရဲ့ဖိအားတွေဝင်လာတော့မယ်အာဆီယံဒေသတွေရဲ့အညွန်ညင်တွေခံရတော့မယ်ဆန်ရှင်တွေပိတ်တော့မယ်အလုံသမားညီကိုမော်တော်မအားလုံးတည်လဲအလုံလက်မဲ့ဖြစ်တော့မယ်တိုင်းပြည်ကိုကောင်းပါမယ်ဆိုတဲ့ဖျားဘော်ကပတ်စံတွေခိုးသွားတဲ့ကောင်တွေရဲ့ဖျားတွေပြန်ဖွင့်ပေးမယ်ဟိုဟာတွေလုတ်ပေးမယ်ဆိုပြီးတော့ပြည်သူမျက်ရည်ကိုချူယူနေတဲ့ကောင်တွေရဲ့သူတို့ဥပိုင်ကုမ္ပဏီတွေကိုရောင်းစားပြီးတော့သူတို့ဥပိုင်ကုမ္ပဏီတွေကပတ်စံတွေဘလောက်တွေထုတ်ပြီးတော့ကျွန်တော်တို့ပြည်သူလူထုပေါ်မျှဝေခံစားပါတယ်ဆိုတဲ့ဟာယနေ့ထင်ကြီးကြားခဲ့ရပါသလားဖေဖော်ဝါရီတရက်နေ့ကနေစပြီးတော့အာနာသိမ့်ပြီးတော့ယနေ့အချိန်ကြီးကျွန်တော်တို့နှစ်ပတ်ကျော်ခဲ့ပြီကျွန်တော်တို့ကိုဥပိုင်ကုမ္ပဏီတွေရဲ့ share တွေအားလုံးကိုကျွန်တော်တို့ကမင်းအောင်လိုက်အစိုးရလှူဒန်းပါတယ်လို့ကျွန်တော်တို့ပြည်သူလူထုပေါ်ပြည်သူပိုင်ဖြစ်သတ်မှတ်ပါတယ်လို့ပြည်သူပိုင်သိမ့်ခဲ့တဲ့အဆောင်အဦတွေကိုပြည်သူလက်ထက်ကိုအပ်ပါတယ်လို့ပြောခဲ့တာရှိပါသလား
ဲ့တော့အားလုံးကျေးဇူးတင်တယ်စီဒီအန်ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်နေ့လည်တော့ရှင်းပြခဲ့တယ်ဘုံဦးเจ้าနေ့မှာဒုက္ခသည်စခန်းဖွင့်ပါစီဒီအန်ဒုက္ခသည်စခန်းဆိုပြီးတရားဝင်ဖွင့်ပါအိုက်စီအာစီကိုအကြောင်းကြားပါနော်နိုင်ငံတကာဟိုတန်တမန်တွေကိုဆက်သွယ်ပြီးတော့ဖုန်းနံပါတ်တွေတောင်းပြီးတော့နိုင်ငံတကာတန်တမန်တွေကိုမှတ်တမ်းတင်ပြီးတော့ပို့ပေးပါနိုင်ငံတကာကနေ CDN တွေကိုကူညီပေးတဲ့အဆင့်ကိုရောက်အောင်တက်လှမ်းကြပါ CDN ပဲလုပ်ပါအိမ်ထဲမှာပဲနေလို့မရဘူးလာဖမ်းဝိုင်းဘယ်သူတောင်းဝင်ယူမှာလဲကျွန်တော်လွဲနေတာတွေအများကြီးတော့ကျွန်တော်မပြောဘဲနဲ့ညင်နေခဲ့တာဒါမင်းလည်းကျွန်တော်မပြောလို့မရတော့ဘူး CDN ဆက်လုပ်ရှားနေရမယ် CDN အတွက်ဒုက္ခသည်စခန်းဖွင့်ရမယ်ကျွန်တော်တို့နိုင်ငံမှာတိုင်းရင်းသားတွေကြီးပဲဒုက္ခသည်စခန်းတွေရှိခဲ့တာကျွန်တော်တို့ဗမာတွေလည်းဒုက္ခသည်စခန်းရှိပါတယ်ဆိုတဲ့ဟာကိုချပြရမှာအာနာဒီနော်ဟိုဗမာလည်းအာနာရှင်စနစ်စိုးမိုးတယ်ဒီဗမာလည်းအာနာရှင်စနစ်စိုးမိုးတယ်အဲ့တော့ကျွန်တော်တို့ပြောချင်တာကျွန်တော်တို့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ကြိုက်တယ်လို့ share ပြီးတော့ကြိုက်တယ်လို့ main online ရှိပို့လဲရတယ် main online ရှိ share လဲရတယ်အဲ့ဒီကိစ္စကိုအခုပြောနေတဲ့ကိစ္စတွေကိုအဲ့တော့ CDN ကိစ္စနဲ့ပတ်သက်ပြီးတော့ဖုန်းဦးเจ้าတွေကိုအကူအညီတောင်းပါဖုန်းကြီးကြောင့်ကာပါယူခိုင်းတာဘာလို့လဲဆိုတော့ကျွန်တော်တို့ဘာသာရေးကိုကျွန်တော်တို့ဟိုခင်ဗျားတို့တွေဖုန်းကြီးကိုတောင်းပန်မှုလို့လေတချို့နီဘောနီဘိန်းတွေကျွန်တော်ပြောတာစိတ်မဆိုးနဲ့ခင်ဗျားတို့ဆဲခဲ့တာတွေရှိခဲ့တယ်ကျွန်တော်သိတယ်ကျွန်တော်မှာတမိုင်းမှတ်တမ်းရှိတယ်အကောက်တွေရှိတယ်ခင်ဗျားတို့ဆဲခဲ့တယ်ဆိုလဲတရားဝင်တောင်းပန်လိုက်ဖုန်းကြီးတွေကခွင့်လွန်မှာရခိုင်တွေကိုတောင်းပန်လိုက်ရခိုင်တွေပါလာတော့မှာရခိုင်တစ်မျိုးသားလုံးပါလာဖို့အစီအစဉ်လည်းရှိတယ်ကျွန်တော်ပြောတာရှင်းရှင်းလေးရခိုင်တွေရဲ့ကျွန်တော်တို့ဗမာတွေခင်ဗျားတို့ဗမာဆွဆွဲခဲ့တာကိုတောင်းပန်ပါတယ်နော်ဖုန်းကြီးတွေကိုလည်းကြော့ပါတယ်ရှင်ဗျာအဲ့လိုမျိုးပြောလိုက်တော့တိုင်းရင်းသားတွေပါလာအောင်တိုင်းရင်းသားတွေကြီးပဲဒုက္ခသည်စခန်းနဲ့ရှစ်ပေးဆောင်စခန်းရှိခဲ့တာမဟုတ်ဘူးကျွန်တော်တို့နိုင်ငံမှာလည်းဒုက္ခသည်စခန်းတွေကျွန်တော်တို့ဗမာတွေမှာလည်းရှိပါတယ်ဆိုတဲ့အကြောင်းကြီးကြီးကျယ်ကျယ်ခန်းခန်းနားနားနဲ့ CDN ကိစ္စအောင်မြင်ဖို့အတွက်ဒုက္ခသည်စခန်းဖွင့်ဖို့လိုတယ်အဲ့တော့ကျွန်တော်ပြောချင်တာ CDN အောင်မြင်ခြင်း CDN ကလူတွေကိုအဆောင်ထဲတွေအိမ်ထဲတွေမှာမနေခိုင်းတဲ့ဖုန်းကြောင်းတွေပို့ပေးလိုက်လက်ခံမဲ့ဖုန်းကြောင်းတွေကိုအပြန်အလှန်ဆွေးနွေးပါဘာသာရေးခေါင်းဆောင်တွေနဲ့ဆွေးနွေးပါဆွေးနွေးပြီးသွားရင်ဖုန်းကြီးကြောင်းတွေမှာဒုက္ခသည်စခန်းဖွင့်ပါ ICRC ရဲ့ဖုန်းနံပါတ်တွေယူပါ ILO ရဲ့ဖုန်းနံပါတ်တွေယူပါ UN UN ကောင်စီဝင်တွေရဲ့ဖုန်းနံပါတ်တွေယူပါကျွန်တော်တို့ကောင်စီဝင်တွေရဲ့ဖုန်းနံပါတ်တွေယူပါယူပြီးသွားလို့ရှိရှင်ကျွန်တော်တို့ဒုက္ခသည်စခန်းဆိုပြီးတရားဝင်ဖွင့်ပါ CDM ဒုက္ခသည်စခန်းစစ်အစိုးရကိုစန့်ကျင်တော့စစ်အာဏာရှင်ကိုစန့်ကျင်တော့ဟုတ်လား CDM ဒုက္ခသည်စခန်းဆိုပြီးတရားဝင်ဖွင့်ပါနိုင်ငံရေးသမားတွေနိုင်ငံရေးခေါင်းဆောင်တွေကလည်းအဲ့အတွေးခေါ်နဲ့မျှော်မြင်တဲ့စီဂျင်အောင်မြင်မယ်ဆိုအဲ့တိုင်းလုပ်ပေးပါခင်ဗျားတို့အလူခံနေရုံနဲ့မပြီးတော့ဘူးကျွန်တော်တို့ဖုန်းကြောင်းကိုတိုက်ရိုက်လှူမယ်အဲ့ဒီကစီဂျင်မှာပါဝင်လာတဲ့မိသားစုတွေအကုန်လုံးကိုဖုန်းကြောင်းကိုခေါ်ရမယ်ဖုန်းကြောင်းမှာကြွေးမယ်မွေးမယ်သူတို့ရဲ့လိုအပ်တဲ့ဟာတွေကိုဖြည့်ပေးမယ်ပြီးသွားလို့ရှိရှင်မနက်ခင်းဆန္ဒပြရင်အကုန်ထွက်ညနေခင်းအကုန်ပြောင်းဝင်ဖုန်းကြောင်းမှာနားခိုးမယ်ဖုန်းကြောင်းမှာခြံကြကြဝင်းဝင်းနဲ့ခြံကိုယာယီလှူဒန်းတဲ့လူတွေလည်းလှူဒန်းပေးလိုက်အဲ့ဖုန်းကြောင်းနဲ့ဆက်ဆက်နေတဲ့လူတွေအားလုံးကအဲ့တော့လက်ရှိကျွန်တော်တို့ CDN ကိစ္စကိုဒုက္ခသည်စခန်းမှာဒုက္ခသည်စခန်းကိုတရားဝင်ဖွင့်ပါနော်အဲ့တော့ဟိုကိုဆိုတဲ့ကောင်မင်းကအရင်သွားပြီးတော့ရခိုင်ကိုတောင်းပန်လိုက်ဆိုရအောင်မင်းအဖေမင်းအောင်လိုင်ကရခိုင်ကိုငကိုတွေကထုံးမြင့်နိုင်ရဲ့လီးကိုသွားမဆုပ်ရဘူးကမင်းကထုံးမြင့်နိုင်ဆိုတာအသက်ဘိုးချုပ်ထုံးမြင့်နိုင်ရဲ့အသက်က40ပဲရှိသေးတယ်ငါတို့လည်းဆိုတော့နှစ်နှစ်ကြီးနှစ်နှစ်ငယ်ပဲရှိသေးတယ်အဲ့လိုလူငယ်လေးတယောက်ကိုအသက်60အဖိုးကြီးအသက်60တေကန်ကြီးအဖိုးကြီးကလီးသဆုပ်ရတယ်ဆိုတဲ့စောက်စင်ရတကယ်ချက်ဖို့ကောင်းတယ်အဲ့ဒါလေးတော့မင်းကောင်းတဲ့ကိုတုတ်ဖို့မရအောင်ကာဝယ်ဖို့လိုတယ်နော်နော်ငါတို့ကရခိုင်ကိုတွားတောင်းမှန်ခိုင်းတာမဟုတ်ဘူးငါပြောနေတာမင်းတို့ရခိုင်ကိုတောင်းမှန်ခိုင်းတော့မင်းတို့စစ်အုပ်စုကနေပြီးတော့နော်ဗိုလ်ချုပ်ထုံးမြင့်နိုင်ရဲ့ကျွန်တော်တို့ရဲ့ဦးစားတွေကိုကျွန်တော်တို့ရဲ့လူတွေကိုမတတ်ပါနဲ့ကျွန်တော်တို့ဒုက္ခမပေးပါနဲ့ဆိုတော့လီးဆုပ်ပြီးတော့ခဏလေးစစ်ပွဲရက်ပေးပါဆိုပြီးတော့တွားတောင်းမှန်တာဘယ်သူလဲဆိုတာမင်းကိုမင်းအရင်စုံစမ်းမင်းအောင်လိုင်ကိုမေးနော်နော်ဟာအဲ့တော့ကျွန်တော်တို့ပြောချင်တာက CDN အောင်မြင်ခြင်းရင်ဖုံးကြီးเจ้าနေမှာဒုက္ခတဲ့စကမ်းဖွင့်ပေးပါတိုင်းရင်းသားတွေကိုတရားဝင်ကြညာပါ Federal Democracy စနစ်ကိုကျွန်တော်တို့အားလုံးအတူတူတောင်းဆိုကြမယ်ဆိုပြီးတော့ဘာသာရေးလေးခုနဲ့တိုင်းရင်းသားတွေအားလုံးပေါင်းစုံပါကျွန်တော်တို့လည်းဒုက္ခတဲ့တွေဖြစ်သွားပါပြီဆိုပြီးတရားဝင်អော်ပေးပါအဲ့ဒါဆိုခင်ဗျားတို့ရှိကိုတိုင်းရင်းသားတွေအားလုံးချိန်လိုက်ပါမယ်ဖုံးကြီးเจ้าနေမှာဒုက္ခတဲ့စကမ်းဖွင့်ပါနိုင်ငံရေးသမားတွေအာမချောင်ကြပါနဲ့တော့ CGM CDN တခုတည်းអော်လို့မရဘူးဒုက္ခတဲ့စကမ်းဖွင့်ဖို့လိုနေပြီဆိုတာကိုကျွန်တော်တင်ပြပါတယ်အားလုံးကျေးဇူးတင်ပါတယ်